มาเมื่อเช้าปีเกเรปะกะรูปาปุเบตเกย์มาวุสยามายีตัวเราเราเชื่อมีดวามีนะไอ้รอจะมากามาบุญนารุยกษาเอพี่ยานเนกามาบุญนารุยกละชงเนียวสยามายีติดที่จะเชื่อมีดวามีจะมาสยามายีเชื่อนารุรูปาจะมาที่เชื่อมีดวามีนะไอ้รอจะมาที่อ่ะเดี๋ยวแต่เจนโตรูปาสังอาบุญนายรูปาจะมายกพี่เสียซาบิโรยังบีโซยกยังชาบีบามีเตียนเตจินโตรูปะสังอาบุนายรูปะพิมายุพิเศษเข้าใจเลยอ่ะเออที่นี่เจ้ามาสุดที่ตัวนักคุณเจ้านักคุณเสถาราพี่โตที่ดูดีอ่ะเจ้าเลี้ยวซาบีตัวรูปุโสมาพี่ป่าเลยแล้วเจ้ามาลูเตียนเตจินโตรูปะพิมาดูอ่ะที่อาเลี้ยวซาบามีที่ปฏิทันที่อีปริตันเดอีอุปัสสเรขามาดีกามบุญนารุเอยุสาวิพิยาสุราลิโอจะมารูปุโสมาบ้าถ้ากาดานเอตุรุเอสิทธิ์จารอเลปริตันเดนองสุดีมาปริตันเดนองนารุขาดีมาเลปฏิทีขณาลุเบียวราชาจอมปฏิทีขณาสุดีกว่าคลีโอจะมารูจีบีโรปุโสมาพิบาร์เอจามาลุจะมาทราบปุโสพิบาร์เมเอตินยะตะจินโตรูปาพิมาโดอาปฏิทันเดอีอุปะขณามาสาอยู่ปฏิทันเดปวดีอคาขณาไรขณาไรดีที่เป็นจังหวะรูปุโสมาพิบาร์เลยขณาไรขณาไรสุดเลยจะดีกว่าเขาเรียกเปลี่ยนบิดจังหวะรูปเก่าบ้างไหมเออปฏิทันเดปวดีอคาขณาไรขณาไรสุดดีกว่าเขาเรียกสิวิตานวกากระเดซีสักุดัตกากระเดซีโสตะดัตตกะกะละเถสีเวทุดัตตกะกะละเถสีภาวกัมมสากะละเลสีโตผิดพออีจำบาล่ะရှင်เออดีกว่าคะเลจมาเนี่ยดูปูโซจี้เอามาရှင်อติญัตตะจินโตรูปะภิมาโตอาปฏิตันเตอีอุปะขณามาสะฤปฏิทันเถปวดีอคาขณาไรขณาไรสีวิดานวกากะละเถสีสักุดัตกะกะละเถสีโสตะดัตกะกะละเถสีเวทุดัตกะกะละเถสีภาวกัมมสากะละเลสีโตผิดพออีเอาตะเจ้านาวตะกั่วกูเสร็จป่ะเมมาปฏิทันเดนองปฐมาบวินอุปมาสาอยู่สิทธิ์จาอัฏฐกลัตโตผิดพออีเสร็จပြီးတော့ปูโซကြည့်ပါအောင်ရှင်ปฏิทันเดนองปฐมาบวินอุปมาสาอยู่สิทธิ์จากลัตโตผิดพออีเนาะอุตสาหออกตัวบ่มั้ยปฏิทันเดอีทีขณามาสาอยู่อุรสาอัฏฐกลัตโตผิดพออีอุโซจิบาชินทีขณามาสาอยู่อุรสาอัฏฐกลัตโตผิดพออีเออดอดีกั่วปี้ตัวได้คามาจมารุอปอเยอกั่วคลิโอจมารุปูโซมาဖြစ်ပါတယ်อเตญัตตะจินโตรูปะ15บุญ၌ဒါကြတော့จมารุอ่ะအဲ့လားကျင်နာကိုကျမတို့ပူဇော်မှာဖြစ်ပါတယ်ဒါကြောင့်မလို့ကျင်နာသည်ခာနာဓာတ်ကဇီဝဓာတ်ကကာယဓာတ်ကဘာဝဓာတ်ကကျင်သောကမ္မဇာကလတ်၄စီစိတ်တဇာကလတ်၆စီဥဒဇာကလတ်၄စီဘောင်းကလတ်၁၄စီရုပ်ပေါင်း23ပါးရည်มาเนี่ยดูปูโซจี้เอามาရှင်อเตญญัตตะจินโตรูปะ15บุญ၌ฐานะดัตตกะกลัตเถสีสีวาดัตตกะกลัตเถสีกายะดัตตกะกลัตเถสีภาวะดัตตกะกลัตเถสีภาวะกลัต4สีจินโตกัมมสากลัตเลซี6ซีอุตสากละเลซีผอง
24ซียุคปอง23บายะอีมา4ซีบะนะซีจิ่นไล่ดาเลยสิ5ซีจิ่นไล่ได้ขั่วจองบะเป๋เลย4ซีจั่นดาเนาะဓမ္မမိတ်ဆွေတို့ကတစည်းတစည်းနဲ့ဆိုတဲ့အတွက်ကြောင့်ဘာဝကြတော့နှစ်စည်းဖြစ်သွားတာပေါ့เนาะကျမကတော့တော့အဲခာဏဓာတကဇီဝဓာတကကာယဓာတကဘာဝနှစ်ခုကိုပေါင်းလိုက်တာမလို့ဘာဝဓာတကကျင်တော်ဆိုရဲ့ပြီးကျမတို့ကပူဇော်လိုက်တာဓမ္မမိတ်ဆွေတို့ကတစည်းစီကျင်တဲ့အတွက်ကြောင့်ငါးစည်းကျင်တော်ဖြစ်သွားတာเนาะရပါရဲ့เนาะအဲ့ဒါဆိုရင်ဒီအောက်တစ်ချောင်းအောင်သွားပါမယ်အတိညတ္တပဋိတန်ဒီပဝတိယုတ်ဖြစ်ပုံဒါကိုပူဇော်တော့မယ့်အခါမှာအတိညတ္တဗျမာတို့အားစမှာကအတိညတ္တဗျမာတို့အားပဋိတန်ဒီအခါဇီဝိတနဝကကလတ်တစီပဋိတန်ဒီအခါပြီးပဝတိအခါပဝတိခါကြရလေဒီပရိသတ်တွေခါအစားဇီဝိတကိုပြန်ပြီးတော့ကောင်းမှာဖြစ်ပါတယ်အဲ့တော့ပဝတိအခါဇီဝိတနဝကကလတ်ဒစီဥဒဇကလတ်လေးစီမှာသုတ်ထတကကလတ်ဒစီလဟုတာဒီဧကာဒတကကလတ်ဒစီပေါင်းကလတ်3စီရုပ်ပေါင်း18ပါးရဤကျမနဲ့အတူပူဇော်ကြည့်အောင်ပါရှင်အတိညတ္တပဋိတန်ဒီခေါင်းစဉ်လေးကစပြီးပူဇော်မှာပါဖြစ်ပါတယ်ရှင်အတိညတ္တပဋိတန်ဒီပဝတိယုတ်ဖြစ်ပုံအတိညတ္တဗျမာတို့အားပဋိတန်ဒီအခါဇီဝိတနဝကကလတ်ဒစီပဝတိအခါဇီဝိတနဝကကလတ်ဒစီဥဒ္ဒဇကလတ်လေးစီမှသုတ်ထတကကလတ်ဒစီလဟုတာဒီဧကာဒတကကလတ်ဒစီပေါင်းကလတ်3စီရုပ်ပေါင်း18ပါးရဤဒီပဝတိအခါဆိုတဲ့နေရာမှာဒီအကွက်ကလေးသည်ဥဒ္ဒဇကလတ်လေးစီမှဆိုတာလေးကိုထည့်ပြီးတော့ပူဇော်ရမှာဖြစ်ပါတယ်ဒီနှစ်ကွက်ကဘယ်ဘဲကလတ်ထဲရမှမသိမှာဆိုတဲ့အတွက်ကြောင့်ဥဒ္ဒဇကလတ်လေးစီမှသုတ်ထတကကလတ်ဒစီလဟုတာဒီဧကာဒတကကလတ်ဒစီဘောင်းကလတ်3စီရုပ်ပေါင်း18ပါးရဤရပါမလားရှင်ပြန်ပြီးတော့ပူဇော်ကြည့်ပါအောင်ရှင်အတိညတ္တဗျမာတို့အားပဋိသင်္ဍေအခါပဝတိအခါဇီဝိတနဝကကလတ်ဒစီဥဒ္ဒဇကလတ်လေးစီမှသုတ်ထတကကလတ်ဒစီလဟုတာဒီဧကာဒတကကလတ်ဒစီပေါင်းကလတ်3စီယောပေါင်း18ပါးရဤရပါပြီနော်เนาะနောက်အောက်တစ်ချောင်းကိုသွားပါမယ်ရူပဗျမာယုတ်ကလတ်ချုပ်ငိမ့်ဘုံအဲ့တော့ရူပဗျမာတို့ဤယုတ်ကလတ်ချုပ်ငိမ့်ဖို့အဲ့တော့ဒီနေရာလေးမှာစာလေးထည့်ရပါမယ်ရူပဗျမာတို့အားကံပဇယုတ်တို့သည်ဆိုရဲဒီနေရာလေးမှာကျမတို့ပူဇော်มาဖြစ်ပါတယ်ရူပဗျမာတို့အားဒီမှာကံပဇကလတ်ဆိုတဲ့အတွက်ကြောင့်ကံပဇယုတ်တို့သည်လို့ထည့်ပြီးတော့ပူဇော်มาဖြစ်ပါတယ်အဲ့တော့ရူပဗျမာတို့အားကံပဇယုတ်တို့သည်သုတိစိမ့်နှင့်ပြန်၍ချုပ်သည်ဖြင့်သုတိစိမ့်မှပြန်၍ရေသော18ချက်မြောက်စိမ့်ဤထီမှစ၍ကံပဇယုတ်သည်မဖြစ်ပြီ။နောက်ဒီမှာလဲဆက်ပြီးတော့ဥဇောမှာပါ18ချက်မြောက်သောစိမ့်ဤဥပတ်မှစဥပတ်၌ကံပဇယုတ်သည်နောက်ဆုံးဖြစ်၏။ဒီကွက်ကလေးနဲ့အတူတူပါပဲရှင်။ရပါမလားရှင်ရပါမလားရှင်ဒါလေးပူဇော်ကြည့်အောင်ပါเนาะခေါင်းစဉ်လေးစပြီးတော့ပူဇော်ပါမယ်ရူပဗျမာတို့ဤယုတ်ကလတ်ချုပ်ငိမ့်ဖို့ရူပဗျမာတို့အားကံပဇယုတ်တို့သည်သုတိစိမ့်နှင့်ပင်ပြန်၍ချုပ်သည်ဖြင့်
က်ပြီးတော့ပူဇော်ပါမယ်16ချက်မြောက်သောစေဤဥပန်၌ကမ္မဇယုတ်သိနောက်ဆုံးဖြစ်ဤရပါပြီလားရှင်နောက်တစ်ခွက်ကိုသွားပါမယ်စေတဇယုတ်တို့သည်ဒီမှာလဲစေတဇယုတ်တို့သည်သုတိနောက်စေတခဏ15ချက်16ချက်ခဏငယ်ဆိုရင်48ချက်ပေါ့ဟုတ်နော်ဆမဖို့နေရောသင်သွားပြီပါပြီစိတ်တဲ့ခဏ15ချက်16ချက်ခဏငယ်48ချက်ခန့်ကြာမချုပ်ဤဦးစောကြည့်ပါအောင်ရှင်ဒီအွက်ကလေးကိုစိတ်တစားရုပ်တို့သည်သုတိနောက်စိတ်တဲ့ခဏ15ချက်16ချက်ခဏငယ်48ချက်ခန့်ကြာမချုပ်ဤနောက်တစ်ခွက်ကိုသွားပါမယ်ဥရဇရုပ်တို့သည်သုတိနောက်လက်ဖြည့်တွယ်လျှက်တပြည့်ကာလအတွင်းချုပ်ဤဦးစောကြည့်ပါအောင်ရှင်ဥရဇရုပ်တို့သည်သုတိနောက်လက်ဖြည့်တွယ်လျှက်တပြည့်ကာလအတွင်းချုပ်ဤကဲဒီအကြောင်းလေးကိုစပြီးတော့ပူဇော်ကြည့်ပါအောင်ရှင်။ရူပဗျမတို့ဤယုတ်ကလတ်ချုပ်ငိမ့်ဖို့ရူပဗျမတို့အားကမ္မဇယုတ်တို့သည်စေတဇယုတ်တို့သည်သုတိနောက်စေတခဏ15ချက်16ချက်ခဏငယ်48ချက်ခန့်ကြာမချုပ်ဤဥရဇယုတ်တို့သည်သုတိနောက်လက်ဖြည့်တွယ်လက်တပြည့်ကာလအတွင်းချုပ်ဤနောက်တစ်ကြောင်းသွားပါမယ်အိန္ဒြိယဗဒ္ဒတန်တန်၌ကမ္မဇကလတ်6စီစိတ်တဇကလတ်6စီဥရဇကလတ်4စီအာဟာရဇကလတ်2စီဘောင်းကလတ်20စီရုပ်ပေါင်း28ပါးရဤဦးစောကြည့်ပါရှင်အိန္ဒြိယဗဒ္ဒတန်တန်၌နောက်တစ်ကြောင်းဆင်ပါမယ်ဗဟိတတန်တန်မတကာယ၌ပြီးရခါကျတော့ဒီအွက်ကလေးကိုဟိုးခေါင်းစဉ်ကြည့်ပါမယ်ဥဒဇကလတ်၄စီမှရှေ့ဆုံးကသုံးထက်တကကလတ်၃စီနောက်တစ်ခုကတတ္တနဝကကလတ်၃စီဘောင်းကလတ်၂စီရုပ်ပေါင်း၉ပါးရဤဥစွာကြည့်ပါရှင်ဗဟိတတန်တန်မတကာယ၌ဥဒဇကလတ်၄စီမှသုတ်ထတကကလတ်၃စီတတ္တနဝကကလတ်၃စီဘောင်းကလတ်၂စီရုပ်ပေါင်း၉ပါးရဤနောက်တစ်ကြောင်းဆင်းပါပဲဒီကတော့ကဘာဦးလူကစပြီးတော့ပူဇော်မှာပါကဘာဦးလူအာဒီကပိကပုဂ္ဂိုလ်တို့၌ပဋိသင်္ဍေအခါဘာဝဓတကကလတ်ကျင်သောကမ္မဇကလတ်9စီစိတ်တဇကလတ်6စီဥဒဇကလတ်4စီဘောင်းကလတ်19စီရုပ်ပေါင်း26ပါးရည်ဘုသောကြည့်ပါအောင်ရှင်ကဘာဥလူအာဓိကပ္ပိကပုဂ္ဂိုလ်တို့၌ပတိတန်တေအခါဘာဝဒတကကျင်သောကမ္မဇကလတ်9စီဘောင်းကလတ်19စီရုပ်ပေါင်း26ပါးရဤနောက်တစ်ကြောင်းဆင်ပါမယ်ဥပပတ်တို့သုတိကမျက်စိတမိန်လျှက်တပြည့်အတွင်အချင်းခတ်သိမ်းရုပ်ခန္ဓာခွေပြောက်ဤပူဇော်ကြည့်ပါရှင်ဥပပတ်တို့သုတိကမျက်စိ
ောက်တစ်ယောက်အောင်ဆင်ပါမယ်။ဗာရူပမြမာတို့အားဆိုတဲ့နေရာမှာအတိညာတကျင်သောရူပမြမာတို့အားပဝိတိအခါတတ္ထပါသောဥဒ္ဒဇကလတ်နှစ်စီဝိညာဉ်ပါသောစိတ်ဒဇကလတ်လေးစီပေါင်း6စီတို့သည်ကိုအင်းကလှုပ်ရှားခြင်းစကားပြောခြင်းကိုယ်မှာအတန်ဖြစ်ခြင်းရှိသောအခါမှာဖြစ်ကြကုန်၏ဥသောကြည့်ပါအောင်ရှင်အတိညာတကျင်သောရူပမြမာတို့အားဝိညာဉ်ပါသောစိတ်တစားကလတ်လေးစီပေါင်း6စီတို့သည်ကိုအင်းငါလှုပ်ရှားခြင်းကိုမာအတန်ဖြစ်ခြင်းရှိသောအခါမှာကျမတို့ပြီးခဲ့တဲ့ပတ်တုန်းကအဘိဓမ္မာရုပ်ပိုင်းရဲ့ရူပဗုဒ္ဓကမရုပ်ဖြစ်ပုံချုပ်ပုံကိုကျမတို့သင်တဲ့နေရာမှာကံမစားယူပြီးခဲ့ပြီစိတ်တစားယူပြီးခဲ့ပြီဥဒ္ဒစယူအကျံလည်းပြီးခဲ့ပြီเนาะအဲ့တော့ဒါလေးကိုနည်းနည်းဥဒ္ဒစယူပြန်ပြောမယ်ဥဒ္ဒစယူတို့ဒီဘယ်အချိန်မှာဖြစ်တယ်လဲဆိုတော့ဥဒုဆိုတဲ့ဥဒ္ဒစယူကိုဖြစ်စေတဲ့အကြောင်းတရားကဥဒုဆိုသောအကြောင်းတရားဥဒုဆိုသောအကြောင်းတရားသည်အေးတာလဲဥဒုပဲပူတာလဲဥဒုပဲဆိုတော့ချမ်းအေးမှုပူနွေးမှုဆိုအပ်သောမိနှစ်ပါးဆိုအပ်သောတေဇောဓာတ်သည်ရုပ်ကိုဖြစ်စေတဲ့ဥဒုဆိုတော့တေဇောဆိုတာမဟာဘုတ်ရုပ်ထဲမှာပါတယ်မဟာဘုတ်ရုပ်ဆိုတာခွဲခြားလို့မရဘူးဟလာတွဲနေတဲ့အဝိနေဘောကယုတ်ရှိထဲမှာရောမပါဘူးလားအဲ့ဒီအဝိနေဘောကယုတ်ရှိဆိုတာတမဲ့တွေမှာလည်းရှိတယ်တက်ရှိတွေမှာလည်းရှိတယ်တမဲ့ရဲဆိုရင်သေးငယ်တဲ့မြူမုံကနေပြီးတော့ကြီးမားတဲ့တစ်ပင်တောတောင်ရေမြေသမုတ်တရာထီလေအဝိနေဘောကယုရှိစွာရှိတယ်အဲ့ဒီမှာပါနေတဲ့ဥဒုသည်ဇီဝိတမှာမဆောက်ရှောက်တဲ့အတွေ့ဒါသည်ဗဟိတဥဒုလို့ခေါ်မယ်တမဲ့တန်တန်မှာလည်းဥဒုဆိုတဲ့အကြောင်းတရားရှိသလိုသက်ရှိတတဝါဆိုတဲ့နေရာဒီမှာလည်းအဝိနေဘောကယုရှိစွာရှိပြီးသားပဲသို့တော့သက်ရှိမှာကြတော့ကံတရားတွေထူထောင်တာဖြစ်တဲ့အတွေ့ကံကြောင့်ဖြစ်တဲ့ဇီဝိတယုနဲ့တွဲပြီးတော့သူကကြီးရှိနေတယ်စကုဒတကကလတ်ဆိုလေအဝိနေဘောကယုရှိသည်ဇီဝိတယုံနဲ့တွဲပြီးတော့ဟလာဒီစကုပတာရယုံမှာတွဲနေသလိုခာနာဇီဝါကာယရီဘာဝရီဟာရီယရီဟလာနောက်တကဇီဝိတနဝကကလတ်တွေဆိုလေဒါတွေရရှိကြတော့သက်ရှိတွေမှာကျမတို့ကာမဘုံသားတွေဒါဇီဝိတနဝကကလတ်တွေတီးကြမရပြီမဲ့ဟလာကျမတို့ရူပဗျမာတွေဘာတွေမှာကြာရင်ဒီဇီဝိတနဝကကလတ်တွေတီးကြရှိတယ်အဲ့တော့ပြောချင်တာဇီဝိတနဲ့တွဲနေတဲ့အဝိနေဘောကယုရှိသဲမှာလေဟာလာတေဇောဆိုတဲ့မဟာဘုတ်ယုတ်၄ပါးထဲမှာတေဇောဆိုတဲ့ဥဒ္ဓအကြောင်းညာရှိသလိုတက်မဲ့အရာဝတ္ထုတွေမှာကြတော့ဇီဝတက်မဲ့ဆိုရရဇီဝိတမရှိတဲ့တက်မဲ့ဇီဝိတတခါမှမပါဘူးတဲ့တက်မဲ့ကြတော့အရာဝတ္ထုအသက်ရှိတဲ့ဇီဝိတဘဝကနေဇီဝိတချုပ်သွားတဲ့အတွေ့အသက်ရှိတဲ့တတ္တဝါကနေပြီးတော့တက်မဲ့အလောင်းကအဲ့တော့တမဲ့အလောင်းကောင်ဖြစ်စေတမဲ့အရာဝတ္ထုဖြစ်စေတက်ရှိတွေမှာဖြစ်စေဟလာအဝိနေဘောကယုတ်ရှိထဲမှာပါနေသောတေဇောဓာတ်သည်ပါနေပြီးသားဆိုအဲ့တေဇောဆိုတဲ့ချမ်းရည်မှုပူနွေးမှုမိတပောက်ဆိုတဲ့တေဇောဓာတ်ဆိုတာရုပ်ကိုဖြစ်စေတဲ့အကြောင်းတရားတွေမှာမှသူရုပ်အကြောင်းတရားရုပ်တို့မိသည်စိတ်တက္ခဏ18ချက်ခဏငယ်50ချက်အသက်ရှိတဲ့နေရာမှာရုပ်ရဲ့ဖြစ်စအစခဏငယ်တစ်ချက်သည်ရုပ်ရဲ့ဥပတ်ရုပ်ရဲ့ပြတ်သွားတဲ့အဆုံးခဏငယ်တစ်ချက်တည်းရုပ်ရဲ့ဘင်းဆိုရင်အလဲခဏငယ်49ချက်တည်းရုပ်ရဲ့ထီဆိုရုပ်တို့ရဲ့သဘာဝတည်းဥပတ်ဖြစ်စမှာလဲအာမရှိသေးဘူးဘင်းကြရင်လဲအဆုံးကြတော့လဲဘင်းဆိုတဲ့အတွက်အာမရှိတော့ဘူးဆိုရင်တီစေထီဆိုတဲ့အလဲခဏငယ်49ချက်တည်းအာအရှိဆုံးအချိန်ဆိုရုပ်တစ်ခုတည်းနောက်ထပ်ရုပ်တစ်ခုကိုဖြစ်စေဖို့မွေးဖွားစေဖို့အကြောင်းတရားတည်းထီမှာအာရှိတဲ့အတွက်ချမ်းရည်မှုပူနွေးမှုဆိုတဲ့မိနှစ်ပါးလို့ဆိုတဲ့တေဇောဓာတ်တိတက်ရှိမှာဖြစ်စေတက်မဲ့မှာဖြစ်စေထီခဏကြမှာဥဒ္ဒဇာယုအသိကိုဖြစ်စေမယ်ဆိုတော့တက်မဲ့ဘေးကတန်တန်တက်မဲ့တွေအတွက်ဆိုလို့ရှိရင်တော့မိမိထီတို့ရောက်ရခဏတိုင်းခဏတိုင်းဥဒ္ဒဇာယုကိုဖြစ်စေမယ်တက်ရှိတွေကြရင်ဥဒ္ဒဇာယုတိဘယ်အချိန်မှာစဖြစ်မလဲဆိုတော့တက်ရှိတွေရဲ့ဘဝအစတိပဋိသင်္တိအဲ့ဒီပဋိသင်္တိစိတ်ရဲ့ဥပတ်အချိန်မှာကမ္မဇယုတိဖြစ်ကြမယ်
อันนี้กรรมสายุตีดีเทมากรรมสายุเทมาสีวิจารปานีเดอาวินิบกายุสิกอสีลามสิลอันนี้มาปาเรตีโซลีจังโดเมสโรปฏิทันเดียอุปัคณามาพิณีโดตีโซลีดีปฏิทันเดียทีเลยาวก็ปฏิทันเดียกาเลทีตุกาเลทีพิจารวิพิจเดอตรวจจ้ตูดีอุตสาหยุกพิเศษมาลามพิเศษเลยถ้าจังอุตสาหยุกตูดีแต่สิเอตรวจเบี้ยวเมสุยปฏิทันเดียเอทีคณามาสาวยอุตสาหยุกดีกูสาบีรพิณเราปฏิทันเดียที่เจ้าเหยื่ออุตสาหยุกสาพิณอุตสาหยุกตูดีเป็นลูกเสพอมเลสโรปฏิทันเดียเนาเยาตัวบีสโรปวดดีพิจารปวดดีเอขามิมิทีรู้ยาวยาขนาดใดขนาดใดอุตสาหยุดีสับเพี้ยนสับเพี้ยนเดสับเพี้ยนน่าเลวีโนถ้าก็เป็นมาเลยปฏิทันเดียรูปย่อเรื่อยๆดีพี่ปงดีแต่สี่เอพี่ปงสวัสดีอันถ้าแต่สี่เรื่อยๆตัวนะเอาไปละถ้าสุดแต่สี่กูอิสระดันดันรู้เลยตรงเนี่ยอินทรียาบัตรดันดันรู้เลยตรงเนี่ยใจถ้าตัวเอาไปเนาะเออแต่แม่ยาวชุดเลยเล่าเงาเนี่ยจ้ารอที่แต่แม่ยาวชุดเลยมาเลยอาวินีบอกกันอยู่เฉยๆไหมตู้เทมามาบ่อยอยู่ลีบาป่าไหมมาบ่อยอยู่ลีบาเรามาเตโซป่าเองเตโซที่ยกุพิเศษเลยอุดุไปไอ้อุดุที่มีมีที่ดูยาวยาขนาดไหนขนาดใดอุดะซายกุพิเศษไหมเข้าใจละถ้าส่วนอุดะซายกุที่แต่แม่ดีใจมีมีที่ดูยาวยาขนาดไหนขนาดไหนพิเศษไหมส่วนถ้าอุดะซายกุเย่พิบงบีด้วยถ้าส่วนจะมาดูว่าอุดะซายกุเย่ชอบบงจีอ่ะเราอุดะซายกุชอบบงจีเลยค่ะมาแต่สี่จะเปียวมาปะเราแต่สี่เลยมาอุดะซายกุดูดีเป็นลูกชอบมันเลยถ้าเลี้ยวเตียมาเราอุดะซายกุเย่ดับว่ามีมีที่ดูยาวยาขนาดไหนขนาดไหนอุดะซายกุเสพพิมพ์พี่เจ้าอุดะซายกุได้ดีสักคนจะเปียได้ชอบชอบนี่มาสุรแต่ถ้าว่าเรามาแต่สิ่งคุยเรื่องข้ามาแต่สิ่งเรามาฮัลโหลตู้เย่ปฏิทันเรื่องไล่จีเรื่องข้ามาอุปบับปกุริสิเมแต่ข้าตันเดียจะสั่งริสิเมปีนสลาบุษะอันเดียจะสุเรกับบาติการิสิเมแล้วเรื่อยๆไม่ยังสาดมิวตันเดียจะสั่งสลาบุษะอันเดียจะแล้วสลาบุษะเนี่ยอันเดียจะอุจมารู้ว่ากับบาติเอกาลุปังมิวไหมเอาไปนอนท่าพี่บ่มบ่ชอบบ่เต็นนอนมาสูเรด้วยตันเดียจะซ่าลูตันเดียจะซ่าลูเบี้ยงเชียนลีดิเชียนลีดิปูหลอกลีดิเลยป้าเมย์เอาไปละแต่ค่ะกระเป๋าเตียก้าลูเบี้ยงเรียเทมาสลาบุษาสูเรตายมาพี่เด็ดตัดจวารีเลยป้าเมย์อันเดียซ่าลูเบี้ยงอุกุมาพี่เด็ดตัดจวารีออกมาเปล่าละเอ้ยไอ้ตัดจวาซาดงมิวซาดงมิวลูไม่ไล่เมย์สูยิ่งซาดงมิวลูดีตุรุเยอุตสาหยุดดีเตยตัวบีโซโลเชียร์ภายจันยิ่งเขเลยสูดีเสยสูดีเสยเป็นมาพิเศษสูดีเสยเป็นลูกเบี้ยงกันกงตัวบีพิเดียจ้วยกันมาสายุกันรถชกตัวบีสี่ที่สายุกันเลยสูดีเสยอุปมาหน้าสูพิตัวบีพิเดียจ้วยจังสูดีน้องคันเงยลิซเสียเชจังชกมาเลยทับบีแม่ภายจันน้องเดือดตัดวัดเดียวเตยกันนี่เอชีสุดที่จะเป็นเช่นที่ก็อิสระไปได้ฮาราปองลุยาดีฮาราซายุกัสพี่โอมาสุโรกูจะมารู้ว่าแม่มาก็เตยตัวบินเจียงเขเรอหลังเขาอีกูจะมารู้อุดซายุกหลังจีกูเป้ตัวแต่มามีแต่จูบามันสุเทลามเทลจะมารู้นายจอยาริจายินพาเทเลสุเตยเจียงเขเรอหลังเขาอีกูกันมาซาหลังเขาอีกูรู้สิ่งที่สาหลงเงาหนีกูรู้ฮาริสาหลงเงาหนีดิลูไม่เยี่ยบายเลยอุดะซาโยหลงกูรู้จะมารู้ตรงเนาะตีตัวเร่หลงเงาหนีจะมารู้จะมาฟอร์สันไปจะมาเวียนยิ่งจีตีตัวบีสุยกันมาซาโยดีกันตีเล็กโกมิสว่ากันมาซาโยเล็กชกตัวบีสุดที่สิ่งบ้าชกตัวบีพี่เดียจะจังสิ่งที่สาโยเล็กไม่ใช่หรอกฮอบีเนาะฮาริสาโยกาเล่สุดที่สิ่งเบี้ยนที่ปังลุยาดีตัวเล่สุดที่เสียเบมาคันเงินเจ็ดสูคันเงินงาเสียใจดูแลชกตัวมาสูจันยิ่งเข้มมากที่ลองเอาหนีมาอุตส่าห์ยกจีจันนี่อันนี้อุตส่าห์ยกจีดีเบที่พี่มาเลือกอยู่ตุ้มมาเตยโซอาปานี่มาสูรอ่ะล่ะอากางบอกพี่เจ้าที่กบ้ามีซาอาที่อาสินเซเลพี่โอเมอาสินเซเลชกโอเมสามมาโอเค
ဟုတ်ပြီเนาะဒါကြောင့်ကျမတို့ကရှေးရိုးအနေနဲ့ပြောရင်တော့ဒီအလောင်းခေါင်ကြီးကိုကျမတို့ကမြေမြုပ်လိုက်ပြီဆိုရင်လေကျမတို့အကောင်ဘုတ်ဖြစ်တဲ့အတွက်ဆောင်ဆိုတချို့ကဒါကြောင့်တေပြီးတဲ့အလောင်းခေါင်ကြီးကိုတရားရှုမှတ်စေခြင်းနဲ့အတွက်ဘလောက်ပဲလှပနေတဲ့ပုဂ္ဂိုလ်ပဲဖြစ်ပလိစေဘလောက်ပဲခွန်အားကြီးခဲ့တဲ့ပုဂ္ဂိုလ်ပဲဖြစ်ပလိစေဘလောက်ပဲယာဒူးတွေနဲ့ပြည့်စုံတာအာနာတွေနဲ့ပြည့်စုံတယ်စီးစိန်တွေနဲ့ပြည့်စုံတယ်ချွေရံတွေနဲ့ပြည့်စုံတာဖြစ်စေနောက်ဆုံးသေးပြီဆိုရင်ဒီခန္ဓာကိုယ်ကြီးဒီตาရာစရာတက်မဲ့စရာတင့်တယ်စရာဘာမှမရှိတဲ့သဘောကြီးကပေါ်လာမယ်အခုအသက်ရှိနေတဲ့အချိန်တော့ကိုယ့်ကိုယ်ကိုတင့်တယ်အောင်ကြည်ကောင်းပြင်ကြတယ်တင့်တယ်ကောင်းမွန်အောင်ပြင်အောင်သူပါလို့သုံးတယ်မတင့်တယ်မကောင်းမွန်နဲ့ဆိုရင်ဆက်ဆုပ်ဆရာကောင်းရင်အတုပါဆိုအခုအချိန်မှာတော့ကို့မှာအတုပါသဘောကပေါ်တာပါပဲဒါမဲ့ကျမတို့ကကို့အတုပါဆိုရဲမတင့်တယ်တဲ့သဘောဝါကိုသူများမမြင်ရအောင်သူများအမြင်မှာတင့်တယ်တယ်လို့ထင်အောင်ကျမတို့ကဖုံးကွယ်ထားကြတယ်တနည်းအားဖြင့်ပြောရင် sugar coating လုပ်ထားတာဟုတ်လားမဟုတ်ဘူးလား sugar coating လုပ်ခဲ့ရလားမလုပ်ခဲ့ဘူးသဘောဝါအတိုင်းဘယ်သူမှထွက်မလာဘူးလေမျက်လုံးကလည်းထွက်လာတယ်။နားနှစ်ဖက်ကထွက်လာမယ်။နှာခေါင်းနှစ်ပေါက်ကထွက်လာမယ်။ဗစက်တစ်ပေါက်ကလည်းထွက်လာမယ်။သွားချိုသားကြားကလည်းထွက်လာမယ်။ဟုတ်လား။ထွက်လာသည်များသည်ตาရာစရာတင့်တယ်စရာပါရှိလို့။မရှိသလိုမှွေးညင်းပေါက်တရားထွက်လာတာ哦။အောက်ကဟလာကျင်ကြီးပေါက်နဲ့ကျင်ငယ်ပေါက်ကထွက်လာတာရောခန္ဓာကိုယ်မှာထွက်လာသည်များသည်မကောင်းမှုဆိုရဲအထဲကနေထွက်လာတာမဟုတ်လား။အဲဆိုအထဲကရောတင့်တယ်စရာမရှိအဲ့ဓာတွေကိုမမြင်ရအောင်အနံ့ထွက်လာရင်စေးကြောအမွှေးဆက်ပြာတွေနဲ့စေးကြောဟုတ်တယ်လား body lotion နေလူးเนาะ roll on နေလိမ့်เนาะ roll on နေနဲ့လိမ့်ပြီးရင်ဟဲ့လား spray တွေဖြန်းရေမွေးတွေဖြန်းနဲ့မတင့်တယ်တဲ့အနံ့ကိုတင့်တယ်တရားဖုံးကားမတင့်တယ်ဓာတွေကိုတင့်တယ်အောင်စေးကြောပြီးရင်ဟဲ့လားခြိုက်နေဓာတွေဖြစ်အဖုတွေဖောက်တွေထွက်လာလဲဖြစ်မျက်ပေါက်ကြည့်မျက်စိပေါက်ကြည့်အောင်လို့စသည်စသည်ဖြင့်အယောင်မျိုးစုံချေတကယ်တော့လက်သဘာဝတင့်တယ်တာဘာမှမရှိတာဒါကိုကျမတို့ကလက်သေးတွေရှည်လိုက်ညှက်ပြီးဆေးတွေဆိုးဟုတ်တယ်လားစသည်စသည်ဖြင့်ဆိုကြည့်လိုက်တင့်တယ်တရားမျိုးရဲ့အပေါ်က sugar coated တွေရဲ့လောက်တာအဲ့ဒီသဘာဝတွေကိုအသက်ရှင်နေစဉ်ကာလကတော့အတုပါသဘောကိုသူ့ပါဖြစ်အောင်ပြင်နိုင်သေးတယ်တေသွားပြီဆိုရင်တော့ဘယ်သူမှပြင်ပေးเสียမှာရှိတော့ရှေးတုန်းကအဲ့ဓာတွေကိုမြင်အောင်အတုပါရှုကြွပါလို့ဖိတ်တယ်ဟုတ်ဟုတ်တယ်လားတေသွားပြီဆိုတော့ရတာရเสียမှာရှိတဲ့အတွက်မတရားမတင့်တယ်ဆက်ဆုပ်เสียကောင်းတာကိုအတုပါလို့သုံးတဲ့အတွက်မြအဘပါဠိလို့ပြောရင်အတုပါမတရားမတင့်တယ်ဆက်ဆုပ်เสียသူပါဆိုတာကတာရတယ်တင့်တယ်တက်မဲ့เสียကောင်းတာသူပါဒါကြောင့်မတင့်တယ်တဲ့သဘာဝကိုတင့်တယ်အောင်ပြင်ပေးတယ်။တေသွားတဲ့အလောင်းကောင်ကြီးတေဃာစမှာဟဲ့လားကျမတို့မတင့်တယ်တဲ့သဘောတွေမဖြစ်အောင်ဆိုရင်ခုခေတ်မှာတော့ရေခဲတိုက်လို့ခေါ်တဲ့အအေးကန်းနဲ့ထည့်ထားတယ်။ထည့်ထားတဲ့အခါမှာသူကမတင့်တယ်တဲ့သဘောမပေါ်ရှေးတုန်းကတော့တောလက်ကျေးရွာတွေမှာအအေးကန်းမှမရှိတဲ့အခါမตายရတဲ့သဘောတွေပို့ပို့ပေါ်လာလားမပေါ်လား။ခန္ဓာကိုယ်ကြီးထဲမှာထိန်းထားတာတွေမရှိတော့တေဇောအထူးသဖြင့်တေဇောတဲ့တေဇောတက်ဒီအပူတေဇောမရှိတော့အဲ့တော့အေးတေဇောရေခုနပြောတဲ့ခန္ဓာကိုယ်မှာအရေဓာတ်တွေပေါင်းလာတဲ့အခါကျပုတ်လာတယ်ပွာလာတယ်ညခန္ဓာကိုယ်ကြီးကိုမပုတ်အောင်မပွားအောင်တေဇောကဆောက်ရှောက်တယ်လူတစ်ယောက်တေသွားပြီဆိုအပူတေဇောမရှိတော့အေးပဲရှိအဲ့အေးကလည်းမပေါ်လွင်တော့သူ့မှာအရေဓာတ်တွေရှိလာမယ်ဆိုဒါတွေကိုကျမတို့ကတေဇောရဲ့သဘာဝအပူတေဇောကလည်းကြက်အောင်ချက်လိုက်လို့ရှိရင်မပုတ်ပေါ်မတိုးတော့ခုကျမတို့ကဘာလုပ်လဲရှိတော့ကရေခဲတစ်တာမရှိခင်တော့ဟာကျမတို့ကတေဇောနဲ့ဘာလုပ်လဲဆိုအပူတေဇောနဲ့ကြော်လော်ချက်ပြုတ်ထားရင်ကြာရှည်ခန့်တယ်လေဟုတ်လားအခုခေတ်ကြတော့မကြော်လော်ရသေးလဲရေခဲတစ်တာတွေထည့်ထားလိုက်ခံမြန်ရောအဲ့ဒီတေဇောကပြက်သွားပြီဆိုရင်ပုတ်ပွားလာတဲ့သဘာဝတွေဖြစ်လာတယ်ဟုတ်တယ်နော်အဲ့တော့အနံ့တွေထွက်လာမယ်အရေအယိုတွေကျလာမယ်ဆိုရင်ရှိတော့ကတော့ဘာမှမရှိခင်ကတော့ဘာလုပ်ကြလဲဆိုရင်ဟာလားကျမတို့ကြောက်ဖယုံသီးတို့ဘာတို့ညာတို့ပြာတို့စသည်ဖြင့်ဖွဲပြာတို့ဘာတို့စသည်ဖြင့်ထားထားလိုက်တယ်အောက်မှာအပုဒ်တ်အပုဒ်တ်ကိုသူကစုပ်တယ်တတိရှိကြတဲ့သူတွေကြတော့ဘိုက်ကိုခွဲပြီးတော့အထက်ရဥတွေအသေးတွေဆွဲထုတ်ထားလိုက်တယ်ပုတ်ပွားစရာဒီထက်ရဟာတယ်အခုဓာရီထဲမှာပါလို့လေဖွဲပြာတို့ဘာတို့ထည့်ထားလိုက်တယ်ဒါရှေးတော့အပေါ်ကတော့အဝတ်ကလေးဖုံးထားတာပဲပေါ့
อะไรที่ตบาวะถ้าเกิดเราไปจ่ายเลยค่ะจ้าวอาดูบาชูจ้าวาสุเรค่ะจ้าวจมารว่าบ้ามาไม่เป็นเนาะไม่เป็นเนาะเว้นเนี่ยตู้ตบาวะอะไรไหมท่าท่าไล่เด็กข้ามาแล้วเราไปชอลลาบาร์เลยสุเรปกุเลยปริมาอุปไหมแล้วเราไปชอลลาเลยปกุพี่ไปเลยสิลาบีโรจีบีสุไลจานเนี่ยอดีตยาเย็นวันจะเท่าเนี่ยปีลูชินยาเลยน้ายาปีเลยไม่อยู่รอเราส่งอะไรก็ไปเรามาอยู่รอเลยเส้นพี่ไม่ลาวละเอราส่วนตู้เย็นตาบาวาดีผู้ยองกาเดลามเนาะเราผู้ยองเราเลยเป็นเดลิเวอรี่พี่สิผู้ยองกาเดลามเลดี้ชีดีดูเลยโจเรชีเดอที่เบียบาเลยส่วนทวีปมาเจ้าลุมาฮอบุลีกันเจ้าตัวอะไรกันเจ้าตัวอะไรจะจังเป็นกาซาเชยมาจะมาหรอแกไม่ได้เอาส่วนชีเราก็เล็กกว่าชีท่าไรเดี๋ยวส่วนที่ได้บุษันพี่ตาบอกนี่ไม่ส่วนกากาเปลี่ยนลุลุมียาเราเปลี่ยนลุงกูบ่าวลุงได้ดูเยบ่าวใหญ่โตมาลีที่ตาบ่าวท่านมีเนี่ยมาเอรามยูรีลุลาบีโรเต็นเจอเอาส่วนกูเคยการรอเราไม่กัดีบารีบาขอบีโรเลยเนี่ยเชื่อว่าเราเนี่ยลงอีพิวดีเลยดูแบบพี่เสียป้ายยืนดีเลยดูแบบเบี้ยมเบี้ยมเนี่ยลงไหลอยู่เบี้ยมเตะอ่างลงเตะด้วยมันเต้นเตะเราเต้นเตะอ่างลองเขาเนี่ยเปลี่ยนไปเราตัวบ้ายาซาลูกตัวตัวบ้าสระเต้นเตะอ่างยาซาสระไม่แต่แกเราราซาพี่อ่ะมาลีเนี่ยมาแต่เนี่ยเจอเราตัวบ้ายาซาสระเต้นเตะอ่างลงไปเลยสระลองเขาเนี่ยสิเดนียามาท่าเรนียารีมาเต้นเตะอ่างลงเตาตัวบ้ายาซาลูกตัวเนี่ยพอท่าพี่ไม่ท่าตีอาตัวจะมาโรดรีกูอัตชินีเรศีมาเลยอาดูบาตบอมชิวละเอรากาเซนอาดูบาเซนอาดูบาเนรันตินเดียงลูกเดตุบายาซาเสติกูจอดูมอดอกจะมาโรเวเนรันเนรันลูกมันเหี้ยวะยินดีแก่ยามะเอร่าจังขณะกูเรียนมาตินเจเรตบาวาเซนจินยาละกัมเมทันดีเอออาดูบากัมเมทันอาดูบากัมเมทันโอเซนจินจินอาพิขณะกูมาตัวจานีเรโลบาเตตาเรทมาไม่เสียมะเนาะจมารู้เช่นอาดูบาจารอดีมาสีดาริวตะบงสีปงตะลูเวขณะกูมาเล็ดเดลีมาเล็ดลีมาเล็ดเดลีล่าอองเปียงลงทำให้จีริบาริไม่เชี่ยงเซลีสุไรล่าในเป็นฮารีเล็ดเดลีชูบีโรชาจิประตูมามาตีนทางตัวอันนี้เปล่าตัวเลี้ยลูเปล่าลูเวชิชิแต่ช่องสีผิวทาช่องไหนกงลงผิวทาเลยประตูมาไม่อยู่รอจะเป็นลีล่าเลยได้จะเป็นชูทาดูมาไม่อยู่รอขณะกูมาตุเนียเนี่ยตุสีนี่ร้องอาใจเสียจอฮัลโหลลาบ่าวปีนทางเดินเดียวลงยินดาเดินเจ็บไหมตะบงสีปงไล่ยินส์ว่าเช่นอาดูบาส์ว่าต้องเส้นเนื้อกดท่าดาวซาลูเบียยกายาเกจ้าเดตีลูตรงนี้เราแก้มแทนไปมาอาดูบาส์เสบายกายาเกจ้าเดตีบ่าวเสดบาดีเดินเจเรลูเทียนบีโร่จำแม่นี่เลยรากาเสียทูเบียเร่ปกุจ้วยทูเดินจ่อเรลูไม่เขียนเราดีตาบ่าวเมียเรามาอยู่อ่ะมีอะไรรบเยอะเจน่าก็อะไรลูเตะบีตาลองเขานี่มาเปลี่ยนพันธุ์ดีจีไม่ใช่ท่าบุษย์แต่เพียบีจีผู้ยองกาเจลามีดาวซาลูเปลี่ยนผู้ผู้ยองยองตัวกางอาดูบาสอุดมาร์กาเปลี่ยนตัวยาวเดนียาชิเมตีกันนี่เฉยมาตัวยาวตัวเดนียาชิเมตัวไม่ยาวตัวเดนียาเรชิเมตัวยาวเดนียาสุนีนีเมตัวไม่ยาวเดนียาผิวนีเมจ้าลายนีอากาเนียวลามีเอริยาเนบิโรอันนี้ดีกว่าอันนี้ดีกว่าดิสาธิบีพิจารณ์วินิลกาลูจมารุตตมิเราไปจ่ายตัวเรียจารุชีปุ๊บตัวเองปีสาพิจารณ์ถ้าจะปีสุราดิตัวปุ๊บพิจารณ์เราแค่นาโกรีมาตัวสุนารุบารุพิจารณ์สมมติน่ารุขอเลยตัวสุนารุพิจารณ์วิสุลุชีนีลาบินตัวเรียสุเนตัวเรียสุเนลูตัวสุนาอันนี้ตัวเรียนี่ยิ่งไม่ตัววิสุยปั๊บเป็นปีพิจารณาปีสุราตัวยานี่พิจารณาสุรบาปีหลังเลยอดาตีวิบูบกาสะปีเรียุสอันนี้ตบาวากูตัวดามูจะไม่ได้ปกุฏิงาอาดูบาเสบาวน้องส่งอายุสุที่ตัวชิวายเอาไปเนาะเอ๊ะแต่สิ่งนี้เนี่ยชิวราจารอหลังเขาเนี่ยไม่ชิวไหนเนี่ยดูใจสบายมวยเนี่ยเชิดเล็ดเด็ดตัวอยู่ดีวิบ้าสาดีพิ้งแต่เรียนลงเนี่ยโจรีสาดีน้องส่งอายุสุที่อะไรอายุสุทีจมารู้ชุดว่าอะไรอดีตฮะอดีตอดีตก็อายุบ่เป็นเจริญสุเลยแต่เจริญแต่เลยดีปีดีตัวดีช่วยดีเมียดีอะไรอะไรที่น้องส่งจริงอะไรที่บ้านอันนั้นอาบอกุทัดตาลูกคนอันนั้นเรียกวิโดทีเมจันตียาลินอันเราต้องเส้นกุทัดตากันเป็นทั้งสัวเชียร์ตัวอันนั้นอะไรกุทัดตาลีมาแต่สีมาพิเศษแต่ไม่มาพิเศษอุดจารุดีดีฮัลโหลเสบีโรอุรุสุเรจังเดียสิเดียอุรุสายุพิมลามาพิมลาเราเตยตัวเมื่อสุยอากังบุพเชยุยก
ะบ่ามีสาธิอเส้นๆเลยผิดเดตุจังอเส้นๆผิดตาเลยผิดยามเอเส้นๆฉุบตาเลยผิดยามตุจังนครบาเมหอบีเนาะอกางบุผิดอยู่กะบ่ามีสาธิอเส้นๆผิดอเส้นๆฉุบซออลางกางนี้หมยุบทาหินเลยตุอแท้เด้มาอตาริบาริโปลอกดิซาพี่รอนาวซออโยสุอีจั่นเมนาวอโยสุอเสร็จดิปยုတ်ถั่วตวามเจมารุตีนไญ่ในบาริผิดแท้ไลลุตู้ไล่ลูกสิอายุสุฤทธิ์ถั่วลาเราไม่ศีวล่ะอายุสุฤทธิ์ปยုတ်ตัวมั้ยนอกซ้ออายุสุฤทธิ์แลซวยตัวมั้ยนอกซ้อปยาผิดตัวได้อธิแลอสินๆไอ้อีอุตสาหยุติผิดตรงฉุบตรงมาเด้น้าเลยพี่เนาะถ้าซวยคุกิมามีตะโจบีซวยงอมีตะโจเสร็จแท้ไล่ลูกสิแลปยามาผิดตัวล่ะไอ้ปยาดิเมียจี้มาตะโจโอเล่เนี่ยเว้ยหมึ่บๆတချို့ကြရင်ကိုရီးယားကားတို့ဘာတို့တွေမှာရေထဲမှာသွားပဲမျိုးမျိုးတချို့ဆရာတော်သမတော်ကြီးတွေဆိုရင်အဲ့ဒီပြာကိုအယိုးပြာကိုရေထဲသွားမျိုးတာရောမရှိဘူးအဲ့ညှောလိုက်ရင်ကောဒါဒီရေထဲကနေတစ်စိပြောပါသွားပြီနောက်ဆုံးသူလည်းနောက်ဆုံးအချိန်ထိကဗမေစာအထိပဲဖြစ်မှာပါပဲတဲ့ဟုတ်ပြီနော်ဒါကလူသေးကောင်အလောင်းကောင်ကဲကြက်အသေးကောင်ဘဲအသေးကောင်ငားအသေးကောင်နေကြတော့ဟောအကောင်ပုတ်ဖြစ်၍ကဗမေစာတွေသူကပုတ်ပြီးတော့ရိုးရိုးတဘာဝဆိုပုတ်ပြီးဖြစ်မယ်အကောင်ပုတ်ဖြစ်ဖို့မရရင်ကျမတို့ကဝယ်လာပြီးချက်ပြုတ်တယ်ဟုတ်လားချက်ပြုတ်ပြီးတော့ဒီမှာစားနေလဲသူ့မှာလဲဥဒ္ဒစာယုတ်ဒီဖြစ်မလားမဖြစ်ဘူးလားမယိုသေးစကားစွန့်ထုတ်လိုက်ရင်ရောအဲ့ဒီစွန့်ထုတ်လိုက်တဲ့မစင်အညစ်အကြေးတွေကလဲကဗမေစာအထိစင်စစ်ဖြစ်ချုပ်ဆိုကျမတို့နောက်ပိုင်းကမ္မထန်တရားတွေရှုမှတ်လာပြီးဆိုအဲ့ဒီအထိစင်ကျင်ရတယ်ကိုစားလိုက်သည်မြတဘာဝသည်စားတဲ့အချိန်လဲစင်ကျင်ရတယ်တဖြည်းဖြည်းချင်းစားတဲ့အချိန်မှာလဲဒရေးနဲ့ရောသွားမယ်ညက်အောင်ဝါတယ်ဟုတ်လားတရေတွေနဲ့ရောမယ်မျိုးချမယ်ဒီထဲမှာအစာချေရေနဲ့ရောမယ်အထဲထဲရောသွားမယ်နောက်ဆုံးစွန့်ပြစ်တဲ့အချိန်ဒီဆိုနောက်ပိုင်းအဲ့ဒီဟာကိုရင့်တန်လိုက်စားလိုက်တဲ့ခေါဆွဲကြော်ကြီးပဲကြာစံကြော်ကြီးပဲဘာမှမမြင်တော့နောက်ဆုံးအစ်စ်နဲ့မြင်ထားတယ်ဆိုတက်မဲ့ဆရာဘာမှမရှိကျမတို့ကအဲ့လိုမမြင်တော့ဟုတ်လားဘဲခင်ဆိုလဲကျမတို့ကသဘောကျတယ်လေဟုတ်လားရွှေဘဲကဘဲခင်ဆိုရင်လဲဘဲခင်ကိုမလေးတချို့ကအကောင်လိုက်ကလေးမှာပါစက်ကလေးပါဟာပြီးထဲထဲမှာခုနကပြောတဲ့မုံလာဦးလေးကိုပန်းပွင့်လေးလှုပ်ပြီးတော့လှုပ်ထားမလေးဘဲခင်ဝိုင်းပြီးတော့ဖဲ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 ့ပြီးတော့ဟုတ်လားစားကြတာလဲရှိလားမရှိဘူးတခါတလေတရားသဘောနဲ့ဆင်ကျင်ချင်းစပြီးတော့စားတဲ့စားဝိုင်းစကားတဖောင်ပေါင်းနဲ့စားပြီးနောက်ဆုံးလဲပြီးသွားချင်းကြံရခဲ့တာအဲ့ဒါကျမတို့ကနောက်ဆုံးမှမြင်ခြင်းမှလည်းမင်မယ်မမြင်လည်းမမြင်ရင်လည်းရှိပဲသူတော်ကောင်းကြီးတွေကစစားတွေကနောက်ဆုံးအဆင့်ထိမြင်တာအဲ့ဒါဒီနောက်ပိုင်းကျရင်အဟာရပတိကူလာတင်ညာသဘောပါသွားတော့မှာเนาะကျမတို့ကမ္မထမ်းပိုင်းနေဆက်သွားတော့မယ်သဘောတွေကမ္မထမ်းပိုင်းမှာအဟာရပတိကူလာတင်ညာရောမပါဘူးလားဒါကြောင့်ဥဒ္ဒဇယုတ်တို့ဒီပြောချင်တာအကောင်ပုတ်ဖြစ်၍ကဗာမြေစာတိုင်းအစစ်စစ်ဖြစ်ချုပ်ဤဆိုတဲ့အခါမှာကိုကနေဂျားတဲ့ကနေမီးတဲ့ကြိုဆက်လို့ပဲခြေပေးလိုက်တယ်ဝါပဲကျွတ်ကျွတ်ကျွတ်ဘဲအကောင်လုံးချက်ကောင်လုံးဆိုအယိုးပါမကြံဝါထားမယ်ဟုတ်လားဒါဆိုဒီဘက်ကလည်းပကံထဲမှာဘာမှမကြံတော့ဘူးဒီဘက်ထဲကလည်းနောက်ဆုံးအစ်ဆိုသူ့ကြတော့ကဗမေစာတိုင်းကြာကြာတော့မဖြစ်တော့ဘူးလေဖြစ်တာချုပ်တာနဲမသွားဘူးလားအဲ့တော့ဖြစ်ကြောတွေရှုံသွားအောင်ဘသူကလှုပ်ပေးလိုက်တယ်ဒါလေးလှုပ်ပေးလိုက်တယ်လူသေးကောင်ကတင်းချိုင်းမှာပဲလူသေးတကောင်ဆိုရင်တင်ကြိုင်းမှာဂူတလုံးနဲ့ပဲနောက်ဆုံးဖြုတ်ပြီမယ်ကျမတို့ဒီပါဇက်ကတော့နေ့တိုင်းနေ့တိုင်းစားနေလိုက်တာမှအကောင်ပေါင်းများစွာမြုပ်နေတဲ့တင်ကြိုင်းနဲ့တူလားမတူလားသူတော်ကောင်းကြီးတွေစင်ကျင်တာဒါပဲနော်လူတင်ကြိုင်းကိုကြတော့သွားမှကြောက်တယ်ဟာဒီပါဇက်တင်ကြိုင်းကြတော့မကြောက်ကြဘူးရေခဲတိုက်ကိုသွားရမှကြောက်တယ်ကိုယ့်ရဲ့ရေခဲတစ်တာကြတော့မကြောက်ဘူးရေခဲတစ်တာလဲတကယ်တမ်းပြောရင်အေးတိုက်ပဲမဟုတ်ဘူးလုံးနေတာအဲ့ဒီလိုစင်ကျင်စင်ကျင်သွားရင်ဥဒ္ဒဇယုတ်တို့သည်ဇာသုံးဇပန္တိတဇဇလာဘုဇအန္တဇအဲ့ဒီမှာတန်တိတဇကိုထားပြီးတော့ဇလာဘုဇနဲ့အန္တဇကိုကပ္ပတေကလို့ပေါင်းလိုက်ရင်ကျမတို့လွယ်လွယ်မှတ်တယ်ဇာသုံးဇဆိုရင်အကောင်ပုတ်ဖြစ်၍ကပ္ပမြေစာတိုင်အစစ်စစ်ဖြစ်ချုံဤသို့တော်ဥပပတ်တေကျန်တယ်ဥပပပုံကိုယ်တွေကြလို့ရှိရင်တော့ဥဒ္ဒစာယုတ်ဒီစဖြစ်တုန်းကဘွားကနေဖြစ်လာတယ်လို့ချုပ်သွားတော့လေမျက်စိတမိတ်မျက်စိတမိတ်စာလို့ပြောမျက်စိတမိတ်လျှက်တပြည့်ဆိုမျက်စိမှိတ်ကြည့်လိုက်လीမျက်စိဖွင့်ရကနေပိတ်ကြည့်ဘယ်လောက်ကြာလဲမကြာတယ်လို့ပဲလျှက်စိ stress ဆိုပြက်လိုက်တဲ့အချိန်လဲဘယ်လောက်မှ
မကြတဲ့အတွက်ကြောင့်မျက်စိတမိတ်လျှက်တပြည့်အတွင်းအချင်းခတ်သိရုပ်ခန္ဓာကွယ်ပြောက်သွားပြီးဥပပပုဂ္ဂိုလ်တို့အားဥဒဇယုတ်တို့သည်အကောင်ပုတ်ဖြစ်၍ကပ္ပမြေစာတိုင်းဆိုရင်အဲ့ဒါမှားနေပြီဟုတ်တယ်လားတန်တေတ္တဇကပ္ပတေကပုဂ္ဂိုလ်တို့အားဥပပတ္တို့သည်မျက်စိတမိတ်လျှက်တပြည့်တွင်ဆိုလဲရည်စရာကြီးဖြစ်မယ်တကယ်တော့ကျမတို့အားလုံးသည်မျက်စိတမိတ်လျှက်တပြည့်သာဖြစ်ရင်ဘယ်လောက်ကောင်းမလဲနော်ဟုတ်ဘူးလားဘယ်သူမှလိုက်ဖို့ဆရာမလိုတော့ဘူးဘယ်လောက်ကောင်းလဲအဲ့လိုဖြစ်ရင်မကောင်းလားကောင်းတာပေါ့နော်အဲ့လိုဖြစ်ခွင့်ကျမတို့ကြတော့ဓာကြီးကကြံနေခဲ့တဲ့အတွက်ဓာကြီးကိုမြေကျဖို့အရေးဘေးပတ်ဝန်းကျင်ကကူရလားမကူရဘူးကူရတယ်အဲ့လိုတန်ဝေကယူလိုက်အဲ့ဒါတန်တေတစဥပပတ်တိရောဟဲ့လားကျမတို့ဥဒစရောချုပ်ပုံနားလဲသွားပြီနော်ကဲအဟာရစလေးကိုနည်းနည်းဆက်မယ်အဟာရစကိုစားသုံးတဲ့ဘုံသားသည်ကျမတို့ကာမဘုံမှတပါတခြားဘာမှမရှိဘူးဟုတ်လားရှင်ရူပဘုံနေမှာရုပ်ရှိပေမဲ့ရူပ16ဘုံလုံးအတိညာတကောအတိညာတကျင်းနဲ့15ရောကပလီကာရာဟာရစားခြင်းသူတို့အကုန်လုံးမှာဇီဝိတာဆောက်ရှောက်ထားတဲ့ဩဇာဆိုတဲ့ဣဇ္ဇဒဩဇာတော့ရှိမရှိအတိညာတပြန်မာမှာဆိုရင်ကျမတို့သင်ပြီးပြီဇီဝိတာနဝကကလတ်6စီးဇီဝိတာနဝကကလတ်ဆိုတဲ့ရုပ်ပေါင်း6ပါးမရှိဘူးလားကမ္မဇကလတ်6စီးထဲမှာဇီဝိတာနဝကကလတ်တစီးရတယ်လေပြီးခဲ့တဲ့ဘက်ကလည်းသင်တယ်လို့ဒီနေ့ဆံမတော်ခင်ဆမ်းမြင်လည်းပြန်နှွေးပြီးပြီအတိညာတပြမာကြီးမှာဇီဝိတာနဝကကလတ်ဆိုတဲ့အာဝိနေဘောကယုတ်ရှိကဲဇီဝိတာယုတ်တက်ကဲမရှိဘူးလားအာဝိနေဘောကယုတ်ရှိတဲ့မှာမဟာဘုတ်ယုတ်လေးပါဝဏ္ဏကဏရတဩဇာရောမရှိဘူးလားအဲ့ဒီဩဇာသည်ဇီဝိတာနဲ့တွဲနေရင်အဲ့ဒီဩဇာသည်ဣဇ္ဇဒဩဇာပေါ့ဟုတ်လားအတိညာတပြမာမှာလည်းဇီဝိတာဆောက်ရှောက်ထားတဲ့ဩဇာဣဇ္ဇဒဩဇာရှိတယ်အတိညာတကျင်တဲ့ရူပ15ဘုံမှာကြာရင်လေကမ္မဇကလတ်6စီးတဲ့ကစကုဒတ္တကရင်းနဲ့သောတာတ္တကရတယ်ဂါနဇီဝကာယမရှိဘူးဟုတ်ရဲ့လားဂါနတ္တကဇီဝတ္တကကာယတ္တကမရှိတယ်လို့ဘာဝတ္တကကလတ်2စီးလည်းမရှိဘူးဆိုရင်ကမ္မဇကလတ်6စီးတဲ့က5စီးမရှိဘူး4စီးရမယ်အဲ့ဒီ4စီးဟာဇီဝိတနဝကကလတ်တစီးရဲ့ခုနပတာရာရဲ့အကြံရင်းခဲ့တယ်စကုဒတ္တကရဲ့သောတာဒတ္တကရဲ့ဝိထုဒတ္တကရဲ့ဟုတ်လားအဲ့တော့အဲ့ဒီကမ္မဇကလတ်၄စီးရထားတဲ့၄စီးထဲမှာဩဇာတွေရောမပါဘူးလားအဲ့ဒါအကုန်လုံးဒီဇီဝိတဆောက်ရှောက်ထားတော့အတိညာတကျင်တဲ့ရူပ15ပုံမှာလေဣဇ္ဇဒဩဇာမရှိထားဘူးလားရှိတယ်အတိညာတဗျမာမှာလဲဣဇ္ဇဒဩဇာမရှိထားဟုတ်လားသူတို့ဒီဗဟိတဩဇာတော့စားသုံးခြင်းမရှိတဲ့အဟာရဆိုတာဣဇ္ဇဒဗဟိတအဟာရနှစ်ပါးချင်းချင်းထီတို့ရောက်ရရောတော့မှဖြစ်တယ်ဆိုတော့ကာမစက်တပုံနားတွေကြတော့ကပလီကာရာဟာရစားကြတဲ့အတွက်ဣဇ္ဇဒဩဇာနဲ့ဗဟိတဩဇာပေါင်းဝင်ရတော့လေရူပ16ဘုံလုံးမှာဣဇ္ဇဒဩဇာရှိတော့လေဗဟိတဩဇာမရှိတဲ့အတွက်ဟာရဇယုတ်ဖြစ်ခွေမရှိတဲ့အတွက်ဟာရဇယုတ်တို့သည်ဘဲဘုံမှာပဲဖြစ်တယ်လေအဲ့ဒီ idea အဲ့လိုဝင်သွားရမှာနော်ဒါကြောင့်ဟာရဇယုတ်တို့သည်ကာမဘုံမှာမဘသူရဲ့တန်တန်လဲလို့ပြောရင်တက်ရှိတို့ရဲ့တန်တန်ဣဇ္ဇဒတန်တန်၌သူတို့မှာဣဇ္ဇဒအဟာရဆိုတဲ့ဩဇာမရှိဘူးလားဣဇ္ဇဒဆိုတဲ့စကလုံးပါတိုင်းပါတိုင်းဇီဝိတယုတ်ရှိတဲ့တက်ရှိလို့မြင်ရမယ်နော်ဟုတ်ရဲ့လားဣဇ္ဇဒဩဇာနဲ့ဗဟိတအဟာရဩဇာစာကပလီကာရာဟာရဟုတ်လားရှင်နှစ်ခုပါဖြစ်လေအချင်းချင်းထီတို့ရောက်၍ယောနောမိချိန်ကစပြီးတော့အာရဣဇ္ဇဒဣဇ္ဇဒနဲ့ဗဟိတအဟာရနှစ်ပါးအချင်းချင်းထီတို့ရောက်၍ယောနောမိချိန်မှဟာရဇယုတ်ကိုဖြစ်စေတယ်ဆိုတော့ကျမတို့ကဘဝအစမှာဣဇ္ဇဒနဲ့ဗဟိတပေါင်းဖို့ဆိုတာကာမဘုံသားအတွက်ဆိုရင်တန်တေတစားနဲ့ဥပပတ်ဆိုတာအမေဖေပေါင်းဆက်တာမှမဟုတ်တာလေအမေဖေမှမရှိရင်ဗိဒ္ဓအဟာရဆိုတဲ့ကပလီကာရာဟာရဘုသူစီရရဘုသူစီရမှရစရာမရှိရင်ဘာလုပ်လဲအစာတစ်ခုခုကိုမျိုးတဲ့အချိန်ရဲ့အစာတစ်ခုခုကိုမျိုးတဲ့အချိန်ဆိုရင်လေဗိဒ္ဓအဟာရစရပြီးရင်မိမိဓာတ်ရွေးကိုမျိုးတဲ့အချိန်မိမိဓာတ်ရွေးကိုမျိုးတဲ့အချိန်ဖြစ်စေဣဇ္ဇဒနဲ့ဗဟိတပေါင်းွေရှိလားမရှိဘူးလားဒါကြောင့်တန်တေတစားနဲ့ဥပပပုဂ္ဂိုလ်တို့အာ
อิสระโอซามาเบิดาโอซาลาบุอซาตะคุกุโกมิโอเรอะคาพิเสมิมิตะดวยโกมิโอเรอะคาพิเสอิสระเบิดาอะหาระนะปาอะชีญิทีโตยောက်ยวยยอน้อมิบิรอฮาระซายุพิเสเมหุบาลาชิရှင်းလားကျမတို့အမေဖေပေါက်ဆက်ထားတဲ့ကပ္ပတေယကပုဂ္ဂိုလ်ကြီးကြာရင်နဲ့ဣဇ္ဇတာဩဇာမှာဗိဓာဩဇာဘယ်ချိန်လာမလဲဆိုနှစ်သက်တာဟသုံးသက်တာဟအကြာမှာအမိစားအပ်တဲ့ရတ္တဓေယေဆိုတဲ့ဗိဓာဣဇ္ဇဗိဓာဩဇာနဲ့ဣဇ္ဇတာဩဇာအချင်းချင်းထီသို့ရောက်၍ရောနောမိမှာပေါ့တဲ့ဒါကြောင့်နှစ်သက်တာဟသုံးသက်တာအကြဆိုတော့ကပ္ပတေယကပုဂ္ဂိုလ်ဒီမှာကပ္ပတေယကတတ္တဟဖြစ်စဉ်ဆိုတာရှိရလားမရှိရဘူးကပ္ပတေယကတတ္တဟဖြစ်စဉ်ရှိတယ်လေဘာလို့ခေါင်းခါတာလဲရှိတယ်လေကပ္ပတေယကတတ္တဟဖြစ်စဉ်မှာကလလရေကြီး9ရက်အမြုပ်9ရက်အဆိုင်အခဲ9ရက်သာတိ9ရက်ခမ9ပြာ9ခမရင်မှာ35ရက်ဆိုတာ5ဘက်လေခမရင်မှာတပတ်က9ရက်လေခမရင်မှာ35ဆိုတော့35ကို9နဲ့စားရင်5ဘက်မဟုတ်ဘူးလားဒါဆိုရင်ဘယ်နှပတ်ရပါလဲ10ဘက်ဒါကြောင့်17ဘက်မြောက်ဆိုတော့17တတ္တာဟာမြောက်17ဘက်ဆိုတာကို9မြောက်လိုက်တော့89ရဲ၌စကုတောတာကာနာဇိဝဓတကကလ၄စီဖြစ်တယ်ဆိုတာကျွန်တော်တို့သင်ထားတော့ကပ္ပတေယကတတ္တဝါတွေအတွေ့တဲ့ဣဇ္ဇတာဩဇာရှိပြီးသားကလလရေကြီးယုတ်ကလ၃စီလို့ပြောရင်ခန္ဓာကိုယ်ကြီးဖြစ်လာမယ်ကာယဓတကရဲ့ယောက်ျားမိတ်မကွဲပြားမယ်ဘာဝဓတကရဲ့ပဋိသင်္ဍေစိတ်စေတသိက်တို့ရဲ့မှီမဲ့ဟာရယဝိထုဆိုရဲဝိထုဓတကရဲ့ဓတကကလတ်3စီးကိုကလလရေကြီးယုတ်ကလတ်3စီးကလတ်စီးယုတ်ပေါင်း30ဟုတ်လား30 30ဆိုတော့ကလတ်စီးယုတ်ပေါင်း30ဓတကကလတ်3စီးထဲမှာအဝိနေဘောကယုတ်8ဇီဝိတယုတ်8ကာယပတာရ8အဝိနေဘောကယုတ်8ဇီဝိတယုတ်8ဟာရယယုတ်8အဝိနေဘောကယုတ်8ဇီဝိတယုတ်8ဘာဝယုတ်8ဆိုတာရှိလားမရှိလားအဲ့ဒီမှာပါနေတဲ့အဝိနေဘောကယုတ်8ထဲမှာဩဇာမပါဘူးလားအဲ့ဒီဩဇာမန္တမယသည်ဇီဝိတာဆောက်ရှောက်တဲ့အတွက်ဣဇ္ဇတာဩဇာရှိနေပြီဣဇ္ဇတာဩဇာသည်ဗိဓာဩဇာပေါင်းဆက်ဖို့ကသူတို့ကအမေဖေပေါင်းဆက်ထားတဲ့အတွက်မိခင်လောင်းရဲ့တားအိမ်ထဲမှာဝန်တွင်းမှာတွားနေရတော့ကပ္ပတေယကတွေဖြစ်တဲ့အတွက်အမေစားအပ်တဲ့ရတ္တာဓာတ်ရည်လေးသည်ဘယ်အချိန်မှစရမယ်ဆိုနှစ်သက်တာဟလို့ပြောရင်နှစ်သက်တာဟဆိုတာကလလရေကြီးနေရလားအမြုပ်နေရသုံးသက်တာဆိုရင်အဆိုင်ခဲအဲ့တော့အမြုပ်ကလေးအသွင်ဖြစ်နေလေကလလရေကြီးယုတ်ကလက်3စီးပဲယုတ်ပေါင်း30ပဲအဆိုင်ခဲသွေးခဲလေးဖြစ်သွားရင်လေကလလရေကြီးယုတ်3စီးပဲကလစီးယုတ်ပေါင်း30ပဲအဲ့ဒီမှာဣဇ္ဇတာဘိဒါစပေါင်းလို့ရတာဒီနှစ်သက်တာဟာ3သက်သဘောရောပေါက်လားအဲ့ဒီအချိန်ကစပြီးတော့ဘာဖြစ်မလဲဟာရဇာယုတ်တွေဖြစ်နားလေကြလားအဲ့တော့ဟာရဇာယုတ်ချုပ်ပုံသင်ရတော့သိစိတ်ဝင်စားစရာကောင်းတယ်အဟာရဇယုတ်တို့သည်ဟာရဇယုတ်ချုပ်ဖို့ဆိုတာတက်ရှိဆိုတာဘယ်ချိန်ထိတက်ရှိတယ်လို့သတ်မှတ်လို့ရလဲဆိုသုတိစိတ်ရဲ့ဘင်အထိသတ်မှတ်လို့ရတယ်လीဟုတ်လားဟုတ်ရဲ့လားသုတိစိတ်ရဲ့ဘင်အချိန်အထိမှာဣဇ္ဇတာဩဇာရှိပြီးသားအဲ့ဒီသုတိစိတ်ရဲ့ဘင်အထိဗိဓာဩဇာပေါင်းဖို့ဆိုတာဒီချိန်မှာတေကန်နီလူတယောက်ကဘာမှအစာမစားတော့ဘူးလीတချို့ဆိုလို့ရှင်ရေစက်ကလေးချပေးရတာမရှိဘူးလားရေဆိုတဲ့အဲမှာရောဩဇာမရှိဘူးလားသို့တော်အဲ့ဒီအဲမှာဇီဝိတာမဆောက်ရှောက်တော့ရေဆက်ကလေးလေဗိဓာဩဇာပဲနေတချို့ဆိုရင်ကျမတို့စေယုတ်နေပါလေနဲ့ဝင်းနေတဲ့အချင်းဆိုတချို့ဆိုပြားရည်လေးကိုပဲနော်ပြားရည်လေးကိုပဲရေနွေးလေးနဲ့ပြားရည်ပြည့်ပြည့်ကြီးသွားထည့်လို့ချင်းတီးသွားရင်ပြဿနာတက်မှာလေအဲ့တော့ရေနွေးလေးနဲ့နည်းနည်းဆက်ပြီးတော့အဲ့ဒါလေးကိုတစ်ဆက်တစ်ဆက်ခြားပြီးလေအဲ့ဒါလည်းဗိဓာဩဇာပဲလीနော်ဣဇ္ဇတာဗိဓာဒါဩဇာပဲဒါအပြင်တချို့ကြပြန်တော့အခုကျမတို့တချို့ကြတဲ့အခါကျတော့အခုကျမတို့ဘာဖြစ်မယ်ဆိုရင်စေယုံနေပါလေနဲ့ရောက်တဲ့သူကြလို့ရှိရင်တော့ကျမတို့အသားစေးထိုးမယ်အကျော်စေးထိုးမယ် drip သွင်းမယ်တချို့သွေးသွင်းထားတာရောမရှိဘူးလားတချို့လည်းသေတော့မယ်ဆိုတာမသိဘဲနဲ့ဗစက်ကတော့မစားနိုင်တော့နှာခေါင်းပိုက်ကသွင်းတာရောမရှိဘူးလား
อิสตาเบเฮดาฮาระเนปาอาชีพที่ดูยาวอยู่โยนอมมิราดีที่เช่นที่สอเบติโยลุยาเลสุฮาระซาโยดูดีสุดีเซเยเบมาน้าสอพี่เดสออิสต์น้าสอมาชอบเดวุลีสุดีเซเยเบมาน้าสอพี่เดสออิสตาเบเฮดาโยบีรานักูปองเยซาดักูพี่ดามอบุลาแต่จังอาริซาโยโตดีสุดีเซย์เบมาน่าสงพิเดสโรตูกาเซย์เด็กน่าสักคนเอชคันเงงอาเซย์เด็กมาสุดีเซย์เบมาคันเงเด็กกงลาวีสุยสุดีน่าคันเงงอาเซย์รีงอาเซย์กูจะมารู้ว่าเซย์เด็กน่าตีจีนโตเนสซาไลดาเต็มบีบีเลยเปล่าเลยเซย์ชาวเช็คคันตาตาลูกโยรากะตรงเนี่ยใส่ตรงตะลีกะตรงตรงชาวลีกะเซชิโซนี่ปูเรลีอาจารย์เซชาวเชคันตาตาจามะเปลี่ยนเปลี่ยนมีอาหารซาโยโตดีสุดีเซอีเบไนนาวโซชอดาลาผิดดาล่ะอะนี่สักะลงติยามะอาหารซาโยนาวซงผิดดาติสุดีเซอีเบมานาวซงผิดละคะแนนไอ้ตะเฉกกုံตัวยิชุบผัวคะแนนไอ้สุตินาคะแนนไอ้90ไส้ตะคณะเนี่ยပြောยิ16เฉคันตาตาจามะชุบอีဟုတ်တယ်ล่ะดาลีเวดิธิยะล่ะฮารซายุผิดปုံชุบปုံมาปี้บีสุยจมารุดิเกษาปี้ตัวบีสุรจมารุอ่ะเปลี่ยนพี่รอบาลีโหจมารุเปลี่ยนจิมะเลยสุเสียาลีโหจมารุเปลี่ยนจิကျွန်တော်တို့ခုရူပပဝတိကမရုပ်ဖြစ်ပုံချုပ်ပုံဟုတ်လားရှင်ရုပ်ဖြစ်ပုံချုပ်ပုံကိုကြည့်ရင်ကိုယ်ဇယားကိုလည်းခုကိုကျွန်မခုဆွဲပြထားတဲ့နမူနာเนาะဇယားမှာ28ဘုံသားတို့ရဲ့ရုပ်ဖြစ်ပုံချုပ်ပုံဟုတ်လားရှင်28ဘုံဆိုတာဘာဘုံနေဘာဘုံနေပေါင်းတာလဲကာမက17ဘုံရယ်ရူပ16ဘုံဆိုတော့ကာမ17ဘုံကိုကျမတို့ကဒီမှာ28ဘုံလို့ရေးပြီးတော့ဇယားမှာဟိုးအနောက်ကိုကြည်လိုက်ရင်ဒီဘက်မှာဘုံဆိုတဲ့နေရာမှာကာမ17ဘုံဆိုတာတွေ့သလားမြင်လားလို့မြင်တယ်เนาะဒီမှာတွေ့လားကာမ17ဘုံဆိုတာတွေ့လားရှင်တွေ့တယ်เนาะအဲ့တော့ကာမ17ဘုံသားတွေရဲ့ရုပ်ဖြစ်တာလားမယ်ကာမဘုံသားတွေရဲ့ရုပ်ချုပ်တာအဲ့ဒါပြီးရင်ကျမလိုပဲ line ပိတ်ထားရမယ်မြင်လားမြင်ပြီနော်စာချက်နေတင်တာရပါလားရှင်မြင်နေနော်ကာမဘုံသားတွေရဲ့ရုပ်စားပြီးဖြစ်ရာဆိုရင်ကျမတို့ကစဖြစ်တာမှာကမ္မဇကလက်က6စီးစိတ်ဇကလက်က6စီးဥဒဇကလက်က4စီးဟာရဇကလက်က2စီးမဟုတ်ဘူးလားဆိုရိုးကြလေဆံမဒေါခင်စမ်းမြင်တင်သွားတယ်ကာမဘုံသားတွေရဲ့ရုပ်စားပြီးဖြစ်ရာမှာကမ္မဇကလက်ကိုစဆိုရင်ကမ္မဇကလက်တို့သည်ဟုတ်တယ်လားကမ္မဇယုတ်တို့သည်ဘယ်အချိန်ကစဖြစ်လဲကမ္မဇကလက်တို့သည်မဆိုကမ္မဇယုတ်တို့သည်ပဋိသင်္ဍေဣဥပက္ခဏမစ၍ဒါစဖြစ်တာအကြဟုတ်ပါလားပဋိသင်္ဍေပဝုတိအခါခဏတိုင်းခဏတိုင်းကမ္မဇယုတ်တို့ဖြစ်စေဣဒါလည်းသိပြီးသားဟုတ်ပြီနော်ပြီးရင်စိတ်တစားယုတ်စဖြစ်တာစိတ်တစားယုတ်တို့သည်ပဋိသင်္ဍေနာပထမဘဝင်ဤဥပမစ၍ပဝုတိအခါဒီမှာစာအပြည့်စုံမရေတော့ဘူးဟိုဘက်ဇယားနဲ့ဆိုင်နေပဝုတိအခါစိတ်တို့ဤဥပတ္တိုင်ဥပတ္တိုင်စိတ်တစားယုတ်တို့ဖြစ်စေကျွန်တော်တို့ဒီမှာအသိယုံလေးပဲရေးတာတကယ်အဲ့ဒါသိချင်ဟိုဘက်ကရူပသမုတ်ထံနဲ့အတူတူပဲရှင်းတယ်နော်ပြီးရင်ဒီဘက်ကိုကြည့်မယ်ဥဒ္ဒဇယုတ်ဥဒ္ဒဇယုတ်တွေကိုကြည့်ရင်ဥဒ္ဒဇယုတ်တို့သည်ပဋိသင်္ဍေဣသီခဏမစာပဝုတိအခါဒီမှာမရေးတော့ဘူးပဝတိအခါမိမိသည်တို့ရောက်ရာခဏတိုင်းခဏတိုင်းဥဒဇယုတ်တို့ဖြစ်ပေါ်ဟာရဇယုတ်ဟာရဇယုတ်တို့သည်ဟိုဘက်ဇယားမှာတော့ကာမဘုံသားတို့ဟာရဇယုတ်တို့သည်အစ္ဆဒဘိဒအာဟာရနပအချင်းချင်းသည်တို့ရောက်ရေရောနှောမိချိန်ဒီမှာတော့အစ္ဆဒဘိဒရောဘုံကခွဲသွားတယ်နော်ဟာရဇယုတ်တို့သည်
กบ้าเตียกาปกูสุเรกาไม่ไปบ้านเสดฮู้ล่ะกบ้าเตียกาปกูดูอ่านิตาจ่าฮะต้องแต่จ่าฮะขานายอเมซาเอโตรัตตาเจียซูซูเซยวินเนเชิงอาซาอยู่ฮาริซาทักฮาริซาโยโดพี่เดซ่าอิสระทับเฮด้าโยกุยาตันดีเดซานเนอุปบัติจารออเมเปปองซัดดาเมชิเรเอตเวตุจารอเบด้าออซาดิบลูยามเลซอรอมิมิดดวยโกมิโอเรอคาพิเซอซาตะคุกุโกพิเซฮาริซาโยโดအဲ့တော့ဒီကာမဘုံသားတွေရဲ့ရုပ်ဖြစ်ပုံသင်တဲ့အခါကျရင်ဟိုဘက်ကရူပသမုတ်ထံအတိုင်းအတူတူပဲဓမ္မမိတ်ဆွေရုပ်ထုတ်ပုံသားဒီမှာပါတာဒါကြောင့်ကမ္မဇယုတ်တို့ရုပ်ထုတ်တဲ့အခါမှာကမ္မဇယုတ်တို့ဒီဘယ်အချိန်မှာထုတ်တယ်လဲဆိုရင်ကမ္မဇယုတ်တို့ဒီသုတိစိတ်နဲ့ပြန်၍ထုတ်တဲ့ဖြင့်ဒါကြောင့်ဒီစကလုံးလေးသိရစာဖြစ်တုံးကလည်းပဋိသင်္တိစေရဲ့ဥပတ်မှာစာဖြစ်တယ်လို့ထုတ်ရင်လေသုတိစိတ်နဲ့ပြန်၍ထုတ်တဲ့ဖြင့်ဆိုရင်သုတိစိတ်ရဲ့ဘင်းမှာဘင်းမှာထုတ်တာပေါ့ဟုတ်လားကမ္မဇယုတ်တို့ဒီသုတိစိတ်နဲ့ပြန်ထုတ်တယ်ဆိုသုတိစိတ်ရဲ့ဘေးမှာချုပ်တဲ့ဖြင့်သုတိစိတ်ရဲ့ဘေးမှာချုပ်တယ်ဆိုရယ18ချက်ပြည်တာမဟုတ်ဘူးလားဒါဆိုရင်ဘယ်အချိန်မှာနောက်ဆုံးဖြစ်ခဲ့တယ်လဲဆိုရင်သုတိစိတ်မှာပြန်၍ရေတော့18ချက်မြောက်တော့စိတ်ဤစာစာအတင်းမှာကစိတ်ဤထီမစာ၍ကမ္မဇယုတ်တိမဖြစ်ပြီလို့ပါရင်ဘယ်မှာနောက်ဆုံးဖြစ်တယ်လဲ18ချက်မြောက်တော့စိတ်ဤဥပ္ပမနောက်ဆုံးဖြစ်အဲ့ဒါကိုသိရမယ်အပိုင်းရှင်ရောရှင်လားစိတ်တစားယုတ်တို့သည်ဆိုတော့ဘယ်မှာနောက်ဆုံးဖြစ်တယ်လဲဒီမှာမရေးထားအောင်စိတ်တစားယုတ်တို့သည်သုတိစေရဲ့ဥပ္ပမနောက်ဆုံးဖြစ်တဲ့ဖြင့်သုတိနောက်ဆိုသုတိစေရဲ့ဥပ္ပမနောက်ဆုံးဖြစ်တယ်ဆိုသုတိစေရဲ့ဥပ္ပရဲ့ထီးရဲ့ဘင်းရဲ့ဆိုခဏငယ်40ကုန်3ချက်ကုန်သွားပြီဆိုရင်သုတိနောက်ခဏငယ်48ချက်ကြာရင်ချုပ်မှာဟုတ်လားရှင်ဒါကိုစိတ်တက္ခဏနဲ့ပြောရင်16ချက်တိုင်းဆိုဒါမျိုးရဲ့ဇေယားမှာစိတ်တက္ခဏ15ချက်ပါနေတယ်တွေ့လားတွေ့လား15ချက်လား16ချက်ဒါကြောင့်အဲ့ဒီနေရာမှာ15ချက်ကိုဖြတ်လိုက်ရမယ်ဟုတ်ရဲ့လားဓမ္မမိတ်ဆွေတို့ဆိုရိုးချတယ်ချတယ်ချတဲ့အတိုင်းလိုက်ဆိုရယ်မေးရမှာလေသုတိနောက်စိတ်တက္ခဏ16ချက်ကြာမှချုပ်မှခဏငယ်နဲ့ပြောရင်48ချက်ကြာရင်ချုပ်မှာပေါ့ဒါဆိုရင်15ချက်ကမှားနေတာဟုတ်လားဟုတ်ရဲ့လားဟုတ်ရဲ့လားလည်းမသိဟုတ်ပြီနော်ဥဒ္ဒဇယုတ်ဥဒ္ဒဇယုတ်တို့သည်အကောင်ဘုတ်ဖြစ်၍ကဗာမြေစာအထိအစစ်စစ်ဖြည့်ဤလို့ရေးထားတယ်ချုပ်တယ်ဆိုတာအဲ့ဒါဒီဘယ်တတဝါအတွက်လဲလို့ပြောရင်ကဗာတေရဒါကြောင့်သုတိစိတ်တို့သည်သုတိစိတ်တို့ဟာရဇယုတ်တို့သည်အစ္ဆဒဘိဒအဟာရနှစ်ပါးချင်းချင်းထီတို့ရောက်ပြီးဖြစ်တယ်လို့ဘယ်မှာနောက်ဆုံးဖြစ်တယ်လဲလို့ပြောရင်သုတိစိတ်ရဲ့ဥပ္ပမ sorry သုတိစိတ်ရဲ့ဘင်းမှာနောက်ဆုံးဖြစ်တယ်ဟုတ်လားအဲ့ဒီစာရိအကုန်လုံးဒီဒီမှာမပါနေဘူးဒါကြောင့်ကျမဆိုတဲ့အခါကျရင်ဓမ္မမိတ်ဆွေတို့မင်းရစာအုပ်ထဲမှာအကုန်ပါအဲ့ဒီစာအုပ်ကလေးကဖွင့်ကြည့်ဖို့တော့လိုတာပေါ့နော်စာမျက်နှာ146မှာဟုတ်လားရှင်စာမျက်နှာ146မှာတဘဝနဲ့ရုပ်လေးမျိုးတို့ရဲ့ချုပ်ဆင်တွေ့လားsorry 143ဟုတ်ပြီတဘဝမှာရုပ်လေးမျိုးတို့ရဲ့ချုပ်ဆင်မြင်လားရှင်ဖြစ်စဉ်ကိုသိကျင်တဲ့အခါကျရင်ကျမတို့အရှိမပါတယ်ဖြစ်စဉ်အားကြတော့စာဖြစ်စဉ်အားကြတော့ကျမတို့ဖြစ်စဉ်ကဇယားမှာပဲပါတယ်ဟုတ်တယ်နော်ဖြစ်စဉ်ကဇယားမှာပါတယ်ရူပသမုဋ္ဌံဇယားဟုတ်လားဟုတ်ရဲ့လားမြင်တယ်နော်ဖြစ်စဉ်သည်รูปตมุฏฐานเสียဆိုနေအရှိမမြန်ပါသေးလားဟုတ်တယ်စာမျက်နှာ125စာမျက်နှာ125မှာကမ္မဇကံကြောင့်ဖြစ်တာကိုဖြစ်စေပုံဖြစ်စေနည်းမြင်လားရှင်ဖြစ်စေပုံဖြစ်စေနည်းလေးကိုကြည့်ရင်ကမ္မဇယုတ်တို့သည်ကာမဘုံရူပဘုံ၌မြင်လားပဋိသင်္တေဥပက္ခဏမှာစ၍စဖြစ်တယ်
ยินซองเสร็จปิรปฏิตันติโพธิอคะมีเยอะอย่างแก่โตขณะใดขณะใดอินทรียบัจจตันตันตัชีโรตันตันอิสระตันตันสอติอย่างแท้ท่าล่ะสามีบ่วยมาอินทรียบัจจตันตันลุไม่เยหน่ายบุตัชีโรตันตันลุเยแลอ่ำหยาเลยอิสระตันตันลุเยแลอ่ำหยาเลยอินทรียบัจจลุเยแลอ่ำหยาเลยเนาะปาลีไม่แม่เมยเมียนมาลุตาเยตัชีโรอีตันตันไหนกามซาโยโกผิดสิถ้าผิดสิล่ะฉุฎาจายสามญนา143เปลี่ยนจิเห็นล่ะกามซายุทโธติสุริสัยเนี่ยเปลี่ยนล้วยฉุฎะเพียงสาไลด้าไลสุริสัยเนี่ยเปลี่ยนฉุฎะเสือรอนาวตะนี้ပြောหิงสุริสัยเยบีมานาวซอฉุฎะเพียงဟုတ်ตะล่ะရှင်สุริสัยเนี่ยเปลี่ยนล้วยฉุฎะสาสุริสัยก็เบมาฉุฎะเลยบีมาฉุฎะหิงกามซายุคก็เลยဟုတ်လားကမ္မဇာယုတ်ဒီဘယ်ချိန်မှာစဖြစ်လဲပဋိသင်္ဍေစိတ်ရဲ့ဥပ္ပတ်ဆိုဘဝမှာကံကြောင့်ဖြစ်တဲ့ပဋိသင်္ဍေစိတ်ဒီဘယ်မှာစဖြစ်လဲပဋိသင်္ဍေရဲ့ဥပ္ပတ်မှာဖြစ်ရင်ကမ္မဇာယုတ်ကလည်းဥပ္ပတ်မှာပဲစဖြစ်ကံကုန်ပြီးရင်တေတာဆိုသုတိစိတ်ဒီဘီမာချုပ်ရင်ကမ္မဇာယုတ်ကလည်းဘီမာပဲဒါကြောင့်ကမ္မဇာယုတ်တို့ဒီပဋိသင်္ဍေစိတ်ရဲ့ဥပ္ပတ်နဲ့ပြန်ဖြစ်တယ်ကမ္မဇာယုတ်တို့သည်သုတိစိတ်ရဲ့ဘေးမှာပြန်ချုပ်တယ်အတူတူပဲဟုတ်ပြီနော်ဒါဆိုရင်အဲ့ဒီမှာချုပ်တယ်ဆိုတော့18ချက်ပြည့်လို့ချုပ်ရင်ဘယ်အချိန်မှာနောက်ဆုံးဖြစ်ခဲ့တာလဲလို့ပြောရင်သုတိစိတ်မှာပြန်၍ရေတော့18ချက်မြောက်တော့စိတ်ဤဥပ္ပ၌ကမ္မဇာယုတ်နောက်ဆုံးဖြစ်ပြီကာပဲပေါ့ဘယ်အချိန်ကစပြီးအသေးမဖြစ်တော့ဘူးလဲဆိုရင်18ချက်မြောက်တော့စိတ်ဤဒါလေးသိသွားရင်ရပြီဒီဘက်ကိုပြန်ကြည့်မယ်ဒါစိတ်တစားယုတ်အကြောင်းသွားမယ်စာမျက်နှာ125မှာစိတ်တစားယုတ်တို့သည်ဘယ်အချိန်မှာစဖြစ်လဲဘုံကိုကြည့်ရင်ပြင်စောကာရ26ဘုံဆိုအတိညာတ်မပါတော့ဟုတ်လားအပေါ်တော့ကာမဘုံရူပဘုံဆိုအတိညာတ်ပါတယ်ဆိုလိုနေတာကာမစားယုတ်တွေသည်ကာမ17ဘုံမှာလည်းရှိတယ်အတိညာတ်ပြန်မာမှာလည်းရှိတယ်ဟုတ်လားရူပ15ဘုံမှာလည်းရှိတယ်ပြောချင်တော့ကာမဘုံรูปบုံဆိုကာမ17နဲ့รูป16မှာကာမဇာယုတ်ရှိတယ်ဟုတ်လားရှင်စိတ်တဇာယုတ်ဆိုစိတ်ရှိတဲ့ဘုံမှာပဲရှိမယ်ဆိုတော့ကာမ17ဘုံမှာစိတ်ရှိတော့စိတ်တဇာယုတ်ရှိမယ်အတိညာတ်မှာစိတ်မှမရှိတော့စိတ်တဇာယုတ်မရှိရင်รูป16ဘုံအစားအတိညာတ်ကျင်းတော့รูป15ဘုံလို့ပြောရမှာမဟုတ်ဘူးလားကာမက17အတိညာတ်ကျင်းတဲ့รูป15ပေါင်းလိုက်ရင်26ဆိုတော့အဲ့ဒါဒီယုတ်ကောနံရောရှိတာကိုပိစဝောကာရ20ပိစဝောကာရ26ဘုံလို့မမိကာမ17ဘုံမြေအတိညာတ်ကျင်းတော့ရူပ15ဘုံနိုင်လို့ရေးလဲအတူတူပဲသဘောပေါက်လားပိစဝောကာရလို့ရေးလိုက်တာအရှိမရေးရဘူးအတူပဲပေါ့အရှိရေမမမိဘူးပိစဝောကာရကိုမမမိရေခန္ဓာ5ပါးရှိတော့26ဘုံလို့ရေးလဲအတူတူပဲမရေးချင်ရင်ကာမက17ဘုံအတိညာတ်ကျင်သောရူပ15ဘုံ၌ဟုတ်ပြီနော်စိတ်တစားယုတ်တို့သည်ဘယ်ချိန်ကစဖြစ်လဲဆိုဘဝအစပရိသန္တိမှာပရိသန္တိစိတ်သည်စိတ်တစားယုတ်ကိုမဖြစ်စေနိုင်တော့ပရိသန္တိနာပထမဘဝစိတ်ရဲ့တဘာဝကဥပ္ပတိုင်းအားရှိတာစိတ်တခဏတစ်ချက်စိတ်တခဏတချက်ခဏငယ်ဥပ္ပတိပင်ရဲ့လို့ခဏငယ်၃ချက်မှာစိတ်တို့ရဲ့အားအရှိဆုံးအချိန်ဒီဥပ္ပတ်ဆိုတဲ့အတွက်စိတ်တစားယုတ်ကစိတ်တို့ရဲ့ဥပ္ပတ်တိုင်းစမှာဆိုတဲ့အတွက်ပဋိသင်္တေနာပထမဘဝင်ဥပ္ပခဏမှစ၍မြင်းဆောင်ဖြာစဖြစ်တာဟုတ်ပြီနော်နောက်တစ်ခါပဝတ္တိအခါဆိုတဲ့အတွက်ပဋိသင်္တေရဲ့နောက်ပထမဘဝင်ရဲ့ဥပ္ပတ်ဆိုတော့ထိနေပြီမှမဖြစ်တော့ဘူးလေဒါဆိုရင်နောက်ပိုင်းကိုပြောတော့ပဝတ္တိအခါစိတ်တို့ရဲ့ဥပ္ပတ်တိုင်းဥပ္ပတ်တိုင်းတသိတို့ရဲ့တန်တန်၌လို့ရေးလဲရတယ်ဣန္ဒြိယဘဒ္ဒလို့ရေးလဲရတယ်အစ္ဆဒ္ဒလို့ရေးလဲရတယ်ဟုတ်လားသဘောပေါက်သလားဓမ္မမိတ်ရှေရာဣန္ဒြိယဘဒ္ဒနှစ်ကွက်ရှိတယ်အဲနောက်ကြရင်အစ္ဆဒ္ဒလို့ပြောင်းရင်မယ်အဲ့ဒါကြီးမမှတ်နဲ့သဘောပေါက်သလားဣန္ဒြိယဘဒ္ဒရေဣဇ္ဇဒရေသက်ရှိရေအတူတူပဲနားလည်ပြီနော်စာရီဖတ်လာရင်နောက်ပိုင်းနေမှာနားလည်လာဝါရလေးတွေသင်ပေးနေတာနော်တီကာကျော်တို့ဘာတို့တွေကြားလဲဆက်သင်ရအောင်မှာ
နောက်တကဝိသုဒ္ဓိမေတ္တိကြလေဒီစကလုံးနေပါလိုက်အိန္ဒြိယဘဒ္ဒလို့ပြောအဲ့ဒါဘာကြီးလဲမမေးတော့ဒါသက်ရှိအစ္ဆဒါလို့တွေ့လဲသက်ရှိသဘောပေါက်မယ်သက်ရှိလို့တွေ့တော့လဲအေးအဲ့ဒါပဲသက်ရှိဆိုတာဘာလဲအသက်ရှိဆိုတာအသက်ရှိတာလေဟာအသက်ရှိဆိုတာအစ္ဆဒါလေကျွန်မတို့လာပြီသက်ရှိဆိုတာအသက်ဆိုတာဇီဝိတရုပ်ရှိတာဗောဇီဝိတရှိသက်ရှိဟုတ်လားဇီဝိတဆိုတာအသက်အသက်မှာစေတသိက်မှာလဲဇီဝိတိန်တရေစေတသိက်မရှိဘူးလားအဲ့ဒါနန္တရားတို့ရဲ့အသက်ရုပ်တွေမှာဇီဝိတရုပ်မရှိဘူးလားအဲ့ဒါရုပ်တရားတို့ရဲ့အသက်အတင်ညာသက်မြမာကြီးဒီရုပ်ကြီးပဲရှိတယ်ကဘာ900အသက်ရှိတယ်သူ့မှာဇီဝိတရုပ်ရှိတယ်အရူပမြမာရုပ်မရှိဘူးစိတ်စေတသိက်နာမည်ရှိတယ်အသက်ရှိလားရှိပါဘူးသူ့မှာဇီဝိတိန်တရီဇီဝိတိန်တရီဆိုတာတပ္ပစိတ်တာတာရဏစိတ်တိုင်းစိတ်တိုင်းမှာပါတယ်ဟုတ်လားလဲမသိဒါဆိုသူ့ကြတော့လေအသက်ရှိတယ်ကျမတို့ကြတော့ယုတ်ကောနံရောရှိတဲ့အတွက်ယုတ်ဇီဝိတလည်းရှိရတယ်နံဇီဝိတိန်တရီလည်းရှိရဟုတ်လားအဲကြောင့်ယုတ်ဇီဝိတနံဇီဝိတနှစ်ခုစလုံးချုပ်သွားရင်သေးမှာကျမတို့ကြအတိညာသက်ပြန်မှာကြတော့ရုပ်ဇီဝိတချုပ်ရင်သေးတယ်အရူပပြန်မှာကြရင်ချုပ်ရင်သေးတယ်ကျမတို့ကြတော့ရုပ်ဇီဝိတရောနံချုပ်ရင်သေးမယ်သဘောပေါက်ပြီလားအဲ့တော့ပြောတော့သက်ရှိဆိုတာအသက်ရှိတာအသက်ဆိုတော့ဇီဝိတဆိုအခုရုပ်ပိုင်းသင်တဲ့အတွက်ရုပ်ဇီဝိတရှိတာဟုတ်လားနားလေလားဒါကြောင့်သက်ရှိလို့တန်တန်လို့ရေးလဲအတူတူပဲအစ္ဆဒတန်တန်ဒီလဲအတူတူပဲအိန္ဒြိယဗဒ္ဒရေးလဲအတူတူပဲအဲ့ဒီအတွက် don't worry နော်အဲ့ဒီအတွက်သောကတွေမများကြနဲ့ဒုက္ခပါပဲအပေါ်တုန်းကအိန္ဒြိယဗဒ္ဒအကြည်စမ်းကြည်စမ်းဟုတ်တယ်လားအဲစိတ်ကံမစတုန်းကအိန္ဒြိယဗဒ္ဒစိတ်ဒဇကြလဲအိန္ဒြိယဥဒဇကြရင်အစ္ဆဒတန်တန်ဝေဟာအဟာရဇလဲကြရောအစ္ဆဒတန်တန်ငါတို့မှန်မှာကကံမစနဲ့စိတ်ဒဇကြရင်အိန္ဒြိယဗဒ္ဒဥဒဇနဲ့အဟာရဇကြရင်အစ္ဆဒโอ้မလိုအပ်ဖဲနဲ့အားတွေကုန်လိုက်တာเนาะအားတွေမတုံးနဲ့ energy ကုန်ခန်းသွားမယ်เนาะဓမ္မမိတ်ဆွေများအဲ့ဒီလိုမဟုတ် attitude ပဲနားလည်ပြီเนาะအေးတနာပါတယ်အဲ့လိုမပြောရင်ဓမ္မမိတ်ဆွေတို့ပြန်မန်းစာမယ်ကျွန်တော်တို့ကလည်းအဲ့လိုပဲမှတ်တာဟုတ်နားမှမလဲတာခုနားလည်ပြီလားဒါဆိုရင်ပြန်ပြောရင်စိတ်တစားရုပ်တို့သည်ပိစဝောကာရ26ဘုံ၌ပဋိသင်္ဍေနာပထမဘဝင်ဥပမစ၍ပဝုတိအခါစိတ်တို့ဤအိန္ဒြိယဗဒ္ဒတွေပါထားတဲ့အတွက်ကမ္မဇာယုတ်ကလည်းတက်ရှိမှာပဲရှိတယ်။စိတ်တဇာယုတ်ကလည်းတက်ရှိမှာပဲရှိတယ်။တိပင်းတို့၌သကုပတာရာယုတ်ရှိသလောမရှိဘူးကမ္မကမ္မမလုတာတိပိနေမှာကာယဝိညာဉ်ဝစီဝိညာဉ်ရှိသလားမရှိဘူးသူ့မှာစိတ်မှာမရှိလို့သဘောပေါက်ပြီနော်ကဲဥဒ္ဒဇအဲ့တော့စိတ်ဒဇယုတ်ဖြစ်တာပြီးစိတ်ဒဇယုတ်ချုပ်ပုံသင်တော့မယ်ဆိုဟိုစာမျက်နှာ143ပြန်သွားမယ်စိတ်ဒဇယုတ်တို့ဒီဘဝတစ်ခုမှာဘယ်အချိန်မှာနောက်ဆုံးဖြစ်တယ်လဲစိတ်ဒဇယုတ်တို့ဒီသုတိစေဤဥပ္ပ၌သူဒီစေရဲ့ဥပ္ပမှာနောက်ဆုံးဖြစ်တဲ့ကြောင့်ဥပ္ပမှာခဏငယ်တစ်ချက်ရသွားပြီဟုတ်လားရှင်သူဒီစေရဲ့ ठी မှာလဲသူကဆက်ပြီးတော့ရှိနေအောင်မယ်သူဒီစေရဲ့ဘင်မှာလဲအဲ့ဒါဆက်ပြီးတော့မချုပ်သေးဘူးရှိနေအောင်မယ်ဆိုတော့သူဒီစေကဲဘင်လဲကြာရောစိတ်တခဏတစ်ချက်ကုန်သွားပြီခဏငယ်၃ချက်ကုန်သွားရင်ဘလောက်ကြာမှချုပ်မလဲသူဒီနာခဏငယ်48ချက်စိတ်တခဏနဲ့ပြော16ချက်ကြာမှချုပ်အဲ့လိုတွဲကြရတယ်နားလေလားရှင်ကဲဥဒ္ဒဇယုတ်ပြန်သွားမယ်စာမျက်နှာ125ဥဒ္ဒဇယုတ်တို့သည်အစ္ဆဒတန်တန်မှာလည်းရှိတယ်ဗိဒ္ဓတန်တန်မှာလည်းရှိတယ်ဟုတ်တယ်လားဒါကြောင့်အစ္ဆဒတန်တန်ဝေလို့ပါထားတော့ဩအစ္ဆဒတန်တန်ကြီးကရောင်းနေလို့သွားဝေတာလားမထင်နဲ့နိုင်တွင်ကမှာဝေဆိုကြဘူးလားသူကြတော့မေ့ကုန်ပြီနိုင်တွင်ကမှာဝေဆိုနေရာပြပုတ်တယ်ဟုတ်လားဟုတ်ရဲ့လားနိုင်ဆိုရင်လေသွားနိုင်တာမဟုတ်ဘူးနေရာ
နိုင်ကတွင်ရဲ့မှာအနေရဲ့ဆိုရင်နိုင်အများဆိုရင်တွင်ဟုတ်တယ်လားနေရာနှစ်ခုပြပြီဆိုရင်အဲ့လားနေရာအကြီးဆိုရင်တွင်300တယ်ဟုတ်ပြီနော်နေရာအသေးဆိုရင်နိုင်300တယ်ဗဟန်းမြို့နယ်နဲ့ဓမ္မဘီဝါသင်္นานကျောင်းဆိုဘယ်ဟာနေရာကျဲလဲဟုတ်လားဒါဆိုရင်တွင်နိုင်တဲ့တွင်ကိုသုံးတဲ့အခါကျရင်ဗဟန်းမျိုးနွယ်တွင်ဓမ္မဗျူဟာသင်္นานကျောင်း၌တဲ့ဓမ္မဗျူဟာ၌မဟုတ်လေဓမ္မဗျူဟာသင်္นานကျောင်း၌သဘောပေါက်သလားအဲမြန်မာစာပါကျွန်တော်တို့ကသင်ရမယ်ဂိမ်းဖြစ်နေနိုင်တဲ့တွင်ကြရင်အကြီးနဲ့အသေးရန်ကုန်မျိုးနဲ့ဗဟန်းမျိုးနယ်ဆိုရင်ရန်ကုန်မျိုးတွင်เออဟုတ်ပြီဝဲဆိုတာလဲအတူတူပဲဟုတ်လားဒါဆိုရင်ဝဲဆိုတာလဲနေရာပြပဲလေဒါဆိုရင်ရန်ကုန်မြို့ဝဲဟဲ့လားမြို့သူမြို့သားတို့သည်ဟဲ့လားကျမ်းမာရေးနဲ့ပြည့်စုံနေစသည်ဖြင့်တော့ဝဲဆိုတဲ့အတွက်ရန်ကုန်မြို့ကိုဝဲပင်းပါပြောတာမဟုတ်ဘူးဝဲဆိုတာလဲနေရာဒါဆိုอิสดะตันดันဝဲဆိုတာပါလေတရှိတို့ရဲ့တန်တန်မာနဲ့အတူတူပဲနှိုက်ဆိုတာလဲနေရာပြတွင်ဆိုတာလဲနေရာပြကဆိုတာလဲနေရာပြနှိုက်တွင်ကမာဆိုတာလဲနေရာပြဝဲဆိုတာလဲနေရာပြသင်ဘူးလားသင်ပါပါကျောင်းပြန်သွားပြီနှိုက်တွင်ကမာဝဲအဲ့ဒီမှာဝဲလေးအကြောင်းပြောတာဝဲကအသုံးနဲပါလေဟုတ်လားဒါကြောင့်အစ္ဆဒတန်တန်ဝဲဆိုတာစာကြည့်တဲ့သူကအစ္ဆဒတန်တန်ဝဲလို့ရတယ်ထင်နေဦးမယ်အဲ့ဒီရောင်းနဲ့ဝဲတာမျိုးမဟုတ်ဘူးနေရာပြဟုတ်လားဒါဆိုအစ္ဆဒတန်တန်ဝဲလို့မရေးပဲနဲ့အစ္ဆဒတန်တန်နှိုက်လို့ရင်းရောနိအစ္ဆဒတန်တန်မှားလို့ရင်းရောညာလေပြီနော်အဲဒါဆိုရင်อิสัตตะตันตันเวสออาญาอี้ကိုပြောခြင်းလားတက်ရှိတက်ရှိတည်းရဲ့တန်တန်မာတဲ့ဥဒ္ဒဇယုတ်တိရှိတဲ့ဘုံကိုပြောရင်ကာမဘောရူပဘောနှိုက်တွေ့လားဒီမှာလဲနှိုက်ပြန်ပြီတွေ့လားဘုလိုမျိုးနှိုက်တာမဟုတ်ဘူးเนาะနေရอิสัตตะตันตันနှိုက်ကာမဘုံရူပဘုံ၌ဘယ်အချိန်ကစဖြစ်တလဲပရိသန္တိထီခဏမှစ၍ပဝုတ္တိအခါဤသို့ရောက်ရာနာလိုက်နာလိုက်ဥဒ္ဒဇယုတ်ကိုဖြစ်ချက်ပြောရင်တဲ့ဗဟိတတမဲ့တွေမှာလည်းရှိတယ်မဟုတ်ဘူးလားတဲ့စဉ်းစားကြည့်ကမ္မဇယုတ်တွေစိတ်ဒဇယုတ်တွေမှာဗဟိတတန်တန်လို့မတုံးဘူးဟုတ်လားကျွန်တော်တို့อิสัตตะကြီးပဲຕົງခဲ့ပေမဲ့ဥဒ္ဒဇကြာရင်อิสัตตะလည်းရှိတယ်ဗဟိတလည်းရှိတဲ့အတွက်ဥဒ္ဒဇယုတ်တို့သည်ဗဟိတတန်တန်ဝဲဆိုတတ်မဲ့အရာဝိတ္ထုတစ်ပင်တောတောင်တွေရဲ့တန်တန်မှာဆိုရင်တော့မိမိထီတို့ရောက်ရာခဏတိုင်းခဏတိုင်းဥဒ္ဒဇယုတ်ကိုဖြစ်ဒါဥဒ္ဒဇယုတ်ဖြစ်ပုံဆိုနောက်ဆုံးဖြစ်တာနဲ့ချုပ်တာသင်ရအောင်မှာမဟုတ်ဘူးလားဒါဆိုစာမျက်နှာ140နဲ့144မှာနံပါတ်4ရောက်သွားတယ်တွေ့လားဥဒ္ဒဇယုတ်တို့သည်တဲ့ဥပပပုဂ္ဂိုလ်တွေကြာရင်တော့မျက်စိတမိတ်သူကြတော့ဖြစ်တာမရှိပြက်ဆိုပြုတ်သွားပြီတဲ့စားဖြစ်တော့ကလည်းဘွားကနေပဲကဲကဗတေယကနဲ့တန်တေတစပုဂ္ဂိုလ်တို့အားကဗမေစာအတိရပြီနော်ဒီထိရတယ်နော်ကဲအဟာရဇအကြောင်းသွားမယ်ဆိုစာမျက်နှာ125ဟာရဇယုတ်တို့ဒီဘဲဘုံမှာသာလေကာမဘုံမှာပဲရှိတယ်ဟုတ်ပြီနော်အဲ့တော့ကာမဘုံမှာဘလို့လာတယ်လေအစ္ဆဒဗဟိတအာဟာရနှစ်ပါးအချင်းချင်းထီတို့ရောက်၍ဘောနောမိတာကာမဘုံအဲ့ဒီမှာလေအဲ့ဒီကာမဘုံကိုအဲ့ဒီမှာမထားပဲအပေါ်တေလဲတရားမဆွဲဘူးနော်ဟုတ်လားဩကာမဘုံကဟိုမာတွေတုန်းကအပေါ်တွေအပေါ်တွေမှာဒီနာကြရင်အောက်ရောက်သွားတယ်မမှတ်နဲ့ကာမဘုံအပေါ်တင်လဲတရားမဆွဲဘူးဟုတ်ပြီနော်ဆိုရိုးကြပါအလင်းသိမ့်တယ်လို့ရေးနေတာလေအဲ့တော့ကျမတို့ရေးမယ်ဆိုရင်ဟာရဇယုတ်တို့ဒီကာမဘုံဟုတ်တယ်လားကာမဘုံတစ္ဆီလားတမဲ့လားတရှိဆိုအစ္ဆဒတန်တန်၌လို့အပေါ်တင်ရော
အော့อิสระดาบะหิดาอาหารณบาชินญิฐิโตย่อเรสุราปฏิทันติคารอบลูมาไม่ผิดไหนหมอดแหละดาสุรบลูเยเลยอิสระดาบะหิดาอาหารณบาอัจฉินญิฐิโตยาวอยู่ย่อนอมิกากามะโพปวุฒิอะคาအဲ့ဒီမှာဒီထဲမှာမပါတော့ပဲနဲ့ဇယားမှာပဲဟလာကျမတို့ကာမဘုံသားတွေမှာအစ္ဆဒဗိဒ္ဓအာဟာရနှစ်ပါးရောတာဒီပုံကိုအလိုက်ခွဲပြပါလို့မိခွန်းလာရင်ကျမတို့ဇယားမှာပါသွားပြီလေတန်သေးတစဥပပတ်ပုံကိုတွေဆိုရင်ဗိဒ္ဓဒီမိမိတရွေးကိုမျိုးတဲ့အခါအစာတစ်ခုခုကိုမျိုးတဲ့အခါမှာအစ္ဆဒဗိဒ္ဓရောတဲ့ဖြေရမှာပေါ့ကပ္ပတေကပုံကိုတွေကြာရင်အမီစနစ်တတာဟာသုံးတတာအကြာအမီအဲ့ဒီဇယားလေးရဲ့ဒီနေရာလေးဒီကိုကစတားလောက်ထားမှဒါကြက်ရမှာနော်ရှင်းလားအဲ့တော့စာမှာဟိုဇယားတစ်ခုဒီတစ်ခုမလေးချင်ရင်မလန့်ချင်ရင်ဓမ္မမိတ်ဆွေတို့ကဘာလုပ်ရမလဲဆိုခုစာမျက်နှာ125ရှိတယ်မလားစာမျက်နှာ125မှတ်စုရဲ့အဟာရစာရဲ့အောက်နားလေးမှာရေးထားရင်မရဘူးလားခုမရေးဘူးအိမ်ကြမှာရေးမယ်နော်အဲ့ဒီအိမ်ကြရင်ဗာရေးမလဲဟလာဥပပတ်ပုံကိုယ်တွေနဲ့တန်တေတစနဲ့ဥပပတ်ဆိုရင်မိမိတွေကိုမျိုးတဲ့အခါအစာတစ်ခုခုမျိုးတဲ့အခါမှာအစ္ဆဒဗိဒ္ဓရောတယ်ဟုတ်ရဲ့လားရှင်ကပ္ပတေယကပုံကိုယ်တွေဆိုရင်နှစ်သက်တာဟာသုံးသက်တာအခြားမှာအမိစားတဲ့ရတ္တဓာတ်ရည်ဆိုတဲ့ဗိဒ္ဓအာဟာရနဲ့အစ္ဆဒအာဟာရရောတယ်အဲ့ဒါလေးကိုဒီနားမှာတွဲမှတ်ထားရင်ဟိုလန်ဒီလန်မလန့်ရဘူးပေါ့သဘောပေါက်ပြီနော်ဒီထိလိုက်နိုင်လားအဲ့လိုရေးရတယ်။ဒီမို့ဆိုကြာရင်မိတ်ပါလေ။စားတစုတစီတည်းရှိတာကောင်းလားမကောင်းလား။ကဲရပြီ။ဟာရဇာယုတ်ကနောက်ဆုံးဖြစ်တာနဲ့ချုပ်တာပြောတော့မယ်ဆိုစာမျက်နှာ144အဲ့ဒါလေဟိုဘက်လန်ဒီဘက်လန်မလန့်ကျင်လေ။စာမျက်နှာ125မှာကော်လန်လေးတစ်ခုကတ်ထား။နော်စာမျက်နှာ144မှာကော်လန်လေးတွေကတ်ထား။ကော်လန်လေးတွေရောတိလိုက်အဲ့အဲ့အဲ့ဒါမျိုးလေးတွေ။မတိလား။အဲ့ဒါလေးတွေမြင်ဘူးလား။ကလေးတွေပဲကင်နေမလုံးနဲ့လူကြီးတွေចောင်းသားတွေកាន់ရဒါမျိုးလေးတွေយ៉ောင်းနေเนาะសိုင်းနေမှာလေទីလားអេអេအဲ့ဒါအလံလေးတွေခေါ်တယ်အဲ့ဒါလေးတွေកាត់ထားសាមីសိုင်းနေမှာទွားပြီးအလံយ៉ောင်းလာទွားမမိန်နဲ့အဟိုအလံကြီးတွေညွှန်လိုက်မယ်ဒါလေးတွေ stick လေးတွေရှိတယ်เนาะအဲ့လိုកាត់ထားလို့ရှင်ဟိုလန်ဒီလန်မလှန်ရတော့ဘောရည်လားကဲဒါဆိုရင်အာရဇာယုတ်ချုပ်တာပြောမယ်ဆိုအာရဇာယုတ်တို့ဒီဘယ်မှာနောက်ဆုံးဖြစ်တယ်လဲสุริเสยภีมานาซงဖြစ်နိုင်တဲ့ဖြင့်ဆိုတော့ခဏငယ်တစ်ချက်ကုန်သွားပြီဟုတ်လားရှင်สุตินาဆိုတော့ခဏငယ်50စိတ်တစ်ခဏနဲ့ပြောရင်16ချက်ခန့်စကောက်ဒီမှာကြောကြောဟိုစောက်ထဲမှာကတာတာကြောတာမမှတ်နဲ့ကြောကြောပဲဖြည်းဖြည်းတာတာပဲဖြည်းဖြည်းရတယ်เนาะအဲ့အဲ့လိုတွေသင်ရရှာတယ်နော်16ချက်ခန့်တာတာကြာမချုပ်ဤနားလည်ပြီနော်အဲ့ဒါဆိုရင်အကုန်ရလားမရဘူးလားရသွားပြီဒါဆိုရင်ဟာရဇာယုတ်ကိုစဉ်းစားကြည့်အောင်လူတယောက်တွေ့ဟာရဇာယုတ်ဒီဘယ်အချိန်ထိဖြစ်နိုင်လဲဆိုရင်သုတိစေရဲ့ဘင်အထိပေါင်းဝင်ရှိတယ်ဒါကြောင့်တချို့ကသုတိစေရဲ့ဘင်နေရာအထိဆေးထိုးလိုက်တာလေးနဲ့ပေါင်းသွားတာရောမရှိဘူးလားရေစက်ကလေးချလိုက်တာလေတချို့ဆိုရုပ်ရှင်ကားလေးမှာရေးတောက်ချင်တယ်ဆိုရေးလေးချပေးလိုက်တဲ့အချိန်ဒီဟာရဇာဖြစ်သွားပြီးလဲပြီးတော့တည်သွားတာရောမရှိဘူးလားအဲ့ကြရဲ့ဟာရဇာရုပ်ဒီဘယ်မှာချုပ်တယ်သုတိနာခဏငယ်50ကြာစိတ်ဇာယုတ်ကဘယ်မှာနောက်ဆုံးဖြစ်တယ်လဲဆိုသုတိစိတ်ရဲ့ဥပ္ပံမှာနောက်ဆုံးဖြစ်တဲ့အတွက်သုတိနာအဲ့ဒီမှာသုတိစိတ်ရဲ့ဥပ္ပတိဘေးမှာ၃ချက်ကုန်သွားတဲ့အတွက်သုတိနာခဏငယ်48ချက်ကြာမှချုပ်တယ်။အဟာရဇာယုတ်ကကြာတော့သုတိစိတ်ရဲ့ဘေးမှာနောက်ဆုံးဖြစ်တဲ့ဖြင့်သုတိနာခဏငယ်50ကြာ။ဟိုက48ဒီက50။ကမ္မဇာယုတ်ကကြာတော့သုတိစိတ်နဲ့ပြိုင်ပြီးချုပ်တယ်။ဥဒ္ဒဇာယုတ်ကကြာတော့အကောင်ပုတ်ဖြစ်၍ကဗမေစာတိအစစ်စစ်ဖြစ်တယ်ချုပ်တယ်။နားလည်သွားလား။အဲ့ဒါနားလည်သွားပြီဆိုရင်ကမ္မဇယုတ်မှာကာမဘုံသားတွေကိုကျွန်တော်တို့ကြည့်ပြီးရင်ဒါလေးနည်းနည်းပြောမယ်နော်ရူပဘုံတွေမရှိဘူးလားရူပဘုံမှာကြည့်ရင်အတိညာတ္တကျင်နဲ့ရူပ15ဘုံဟုတ်လားအတိညာတ္တကျင်နဲ့ရူပ15ဘုံမြင်လားရှင်နောက်တစ်ခါဒီအောက်မှာကြည့်လို့ရှိရင်အတိညာတ္တမြမာဒီမှာလာတာမြင်လား
อาทิตย์นี้ตั้งเยมากาที่มาลาเลยจะจ้องชามีละยินเนาะอาทิตย์นี้ตั้งเยมาเอามาอาทิตย์นี้ตั้งเจเนรูบาสังอาบงอาโปมาอันนี้นักขวัตรวจจี้อาทิตย์นี้ตั้งเจเนรูบาสังอาโปมาเปย์ยูดีพี่ตั้งเลยจ้ะยูบาวนั่นเส้นเนี่ยสิบบาทเลยอะยูบันเนี่ยบาทพี่ตั้งเลยนั่นเส้นตัวมานั่นเส้นสิเทียตัวมานั่นเส้นตัวมาสุรบันเนี่ยบาทยูเลยงาบาดีเบเทียเลยสุยกามาซาโยเทกาเวฮู้ละสิจะมาตีมีบีเลยกามาซาโยเทียงากูอะเบียเลยสุยกาหน้าเย่ซีวาเย่กายะปตาราโยตงกูเย่ภาวะโยนักคู่เย่งากูย่อตัวรอกละงาซีย่อตัวรอกามาซากละกะเลซีตัวใส่ชีเดด้วยใส่ดซากละกะชาวซีอุดซากละกะเลซีฮารามามาซารอฮารซาเมชีกันละอันนี้เนี่ยกันละอันนี้เนี่ยดีมาสักชอบเช่นนี้เลยบาลว่ามันสเลซีมาหนีเลยเอาละสเลซีโยบาวนั่นเสร็จตัวอันที่เนี่ยได้จ้ารู้จะจ้องจ่อเลยเอาละเช่นอันที่เนี่ยได้พิมาสุยปฏิทันดีเอขามาสุดจีเวกามาซากันละเพียบเช่นมั้ยเอาละปวดีขาใจกามาซากันละก็เปลี่ยนมาตัวเสพเอามาสุดปวดีขาใจต้องซีจ่อยแต่ปฏิทันดีค่ะกามาซากันละโกซีเดค่ะซีวิดาเนวะกะกะละดะซีหุล่ะดาไปย่าล่ะบ่ซีวิดาเนวะกะกะละดะซีปวดิอะคาโลပြောยินซีวิดาเนวะกะกะละเกตัวใส่ไม่ရှိတယ်အတွက်ใส่ไม่ရှိတယ်အတွက်စိတ်ဒဇကလတ်မရှိဘူးဟာရမစားတဲ့အတွက်ဟာရဇကလတ်ဒီမရှိဘူးလေဟုတ်လားရှင်ဒါဆိုရင်ဥဒ္ဒဇကလက၄စီးမရှိဘူးလားဥဒ္ဒဇကလက၄စီးကိုပြန်ဖော်ရင်သုဒ္ဓတကကလက်ကတကယ်တော့စာဒီမှာကြောနေတာလေသုဒ္ဓတကကလက်ကတထနဝကကလက်ကအဲ့ဒီထဲမှာလဟုတာထဲတာနှစ်ခုမဟုတ်ဘူးလားအဲ့ဒီမှာအမြဲမှတ်ရမှာကအတိညတကျင်နဲ့နော်အတိညတကျင်နဲ့ရူပ15ဘုံလုံးကြရင်ဥဒ္ဒဇကလက်၄စီးလုံးရှိတယ်ပဲဆိုတော့ရိုးရိုးလည်းရှိတယ်အတန်ပါတာလည်းရှိတယ်အတိညတပြန်မာကြရင်အတန်ပါတာမရဘူးလေဒါဆိုရင်ဥဒ္ဒဇကလက်၄စီးတဲ့ကအတန်ပါတဲ့နှစ်စီးဖဲ့ရမှာဆိုတော့အတန်ပါတဲ့နှစ်စီးကတတနဝေကကလက်ကတတလဟုတာတိကြွားလိုက်ဖဲ့လိုက်မယ်ဆိုအတန်မပါတဲ့နှစ်စီးဆိုတော့ဥဒ္ဒဇကလက်၄စီးမှသုဒ္ဓတကကလတ်တစီရေလဟုတာတရမပါဘူးလဟုတာဒီအဲ့ဒီလိုလွယ်အောင်ဆရာတော်ဖရာမဇရာမှာပေါင်းရေးလိုက်တာကလတ်တုံးကကြတော့တသက်စီရေးတယ်ဟုတ်လားရှင်ဒီမှာပေါင်းရေးလိုက်တယ်ဟုတ်လားဒါကြောင့်အတိညတမြမတို့အာပဋိသန္ဓေအခါဇီဝိတနဝကကလတ်တစီပဝတိအခါဇီဝိတနဝကကလတ်တစီဥဒ္ဒဇကလတ်လေးစီးမှာသုဒ္ဓတကကလတ်တစီလဟုတာတိဧကာဒတကကလတ်တစီဘာကလတ်သုံးစီဒီဒီရရုပ်ပေါင်း18ပါးလဲကျွန်မတွက်ပြီးသွားပြီဟုတ်ပြီနော်ရုပ်ပေါင်း18ပါးလို့ပြောရင်သူ့ထဲမှာကျွန်မတို့၄၅လေးနှစ်တစ်တစ်ထဲကမဟာဘုရုပ်၄ပါးရမယ်ငါဆိုတာလုံးဝမရောင်လေးဆိုတဲ့ဂောစရယုတ်၄ခုတည်းကအတန်မပါဘူးဆိုတော့ဂောစရယုတ်၃ပါအဲ့ဒီ၃ပါကိုဖော်လိုက်တော့ဝဏရေခန္ဓာရေရက်ဟိုဘက်ကမဟာဘုတ်ကပေါင်းလိုက်တော့9ပါရှိပြီပြီးဩဇာထည့်လိုက်တော့10ပါအဝိနေဘောကယုတ်ရှိဇီဝိတရမယ်ဆိုတော့9ပြီးသွားပြီဒီထက်ကပြီးဟိုဘက်ကပညာယုတ်ထည့်ရတိကရမယ်ဆိုတော့10စိတ်မရှိတော့ဝိညာဉ်ကမရဘူးလဟုတာရီယုတ်သုံးပါတော့ရမယ်ဆိုတော့73လက္ခဏာယုတ်4ပါထဲတော့18ပါတွက်ပြီးသွားပြီဟုတ်လားဒီထိရလားအဲအဲ့ဒါလေးကိုသင်လိုက်တော့ကျမတို့ကဇယားမှာအတိညာတကျင်တဲ့ရူပ15ဘုံနဲ့အတိညာတရဲ့ပဋိသင်္ဍေပုတ္တိဖြစ်တာကိုတွဲကျက်လိုက်လို့ပြောတာပြီးတော့မှနှစ်ခုလုံးနဲ့စိုင်တာပြောတော့နှစ်ခုလုံးနဲ့စိုင်တာပြောရင်ရူပပြမှာယုတ်ဖြစ်စင်ဆိုတဲ့စကားလုံးတွေ့လားအဲ့ဒါဒီအတိညာတက်လေလေဆိုင်နေရူပ15ဘုံနဲ့လေဆိုင်နေရှင်းလားဒါဆိုရင်ရူပပြမှာရုပ်ဖြစ်စင်မှာကြာရင်ကမ္မဇယုတ်အကြောင်းသိမှာမဟုတ်ဘူးလားကမ္မဇယုတ်တို့သည်ပဋိသင်္ဍေဤဥပမာစာ၍
ปูปฏิทันดีปูดีอะคาขณะไรขณะไรสุราฮอริอปอกากามาบงนาใจเมถ้าอธุมหอบุเช่นละถ้าไม่แม่กามาซากันละคงน้องน้องมาพี่ผู้เป็นสีเบพี่มันเลยสีเบพี่เดียวจะอักวะกุเสียรัวชาตาละนั่นเลยละสิ่งที่จะยุติกาเลยอปอยาอย่าเลยอะไรแล้วสิ่งที่จะยุติราดีอดีญาติมาสิราละอดีญาติจีเนรูบาสังอาบุมาสิราละอะไรส่วนตัวมาสิ่งที่จะยุติดีเบชิงอาสัตเลยปฏิทันเดียนะปัตมาบวินอุปกาสะกามาบุนาจันพิโยยมีเอาละสิอุตสาหยุติดีอดีญาติมาเลยสิเดอดีญาติจีเนสังอามาอมสิวละอาซอุตสาหยุติดีปฏิทันเดียีทีกนามาซาทีรูปแบบมายุพิเศษอัตุเจเสบามามสิวกามาบุนาญาญาปิดาจะไล่ดมเองยกเล็กชงยิ่งบงอาเลยกามาบงนายยังยาบิดาสุรกามาซายูโรดีกามาซายูสีเดือดกามาซายูโรดีเบมาชดเลยสุริเซเนียยันยุ่ยชดเพี้ยบาลุมพี่ดูเลยสุริเซมาพี่ยันยุ่ยเย่ดอสักคนเชื่อมยาวดอเซย์ทีมาซายูมาพี่ผู้ส่วนเบมาน่าสงสัยเลยอุบะมาด่าเลยทุ่มสิวสิ่งที่ซายูโรดีเบมาชดเลยสุดีนะใช่เด็กนะสังอาเจ้าก็พี่อะไรบีรอสักชาวเช่ราจอยตุเล่ตุดูเวชินฮู้ละอุตส่าห์ยกจ้ารอตุรมาฮารุส่าห์ยกามิชิวลีอุตส่าห์ยกจ้ารอที่เดียเนี่ยตัวรูปสังอาบุนูดีรูปพิมารีดีอุปบัติเวมอฟุล่ะราจอยที่เนี่ยจ้าอุตส่าห์ยกตุดีอากาศมุกชีวิลุพีลุไม่ยาวไม่ลุพีมเลยเอ้สุดีนะเนื้อสีจะไม่เลี้ยดเบียดีมาจ้ารออปอมากันเนื้อสีจะไม่เลี้ยดเบียดีมาจ้ารอเล็บที่จะจ่อยเลี้ยดเบียคว้ามันมันเนี่ยอดูดูเว่ยทีมาไม่สวยมั้ยที่เราเล็บเที่ยวไหลเปล่าตัวบีนั่นเลยแล้วเนื้อสีเล็บไม่ไหลได้เนี่ยอดูดูเว่ยมาละสามีเว่ยมาเฮ้งาโรเล่เนื้อสีจะไม่เปลี่ยนไหลได้สาวมาเล็บที่จะจ่อยมาเราตัวบีไม่ยอมอดูดูเว่ยมาไม่ยอมทีมาไม่สวยรู้เนื้อสีจะไม่เปลี่ยนมั้ยล่ะเลี้ยดเบี้ยเผ็ดพี่มล่ะแล้วพี่จะด้วยเผ็ดพี่มล่ะอะตุตุเบยยะล่ะโอเคล่ะโอเคบีสอยมะแน่ผ่านใจดีนาลีเนเน่จั่นนาลีโอตื่นมั้ยตื่นปี้ยีมะแน่ผ่านธรรมเมษวยรู้นิพพานปู่รอมั้ยมะแน่ผ่านมายุบป้ายอปีตื่นมั้ยဟုတ်ပြီเนาะစာမေးပွဲဒီဓမ္မမိတ်ဆွေတို့ time table မရသေးဘူးနော်မနေ့ဖန် time table လဲဝေမယ် time table တွေပြောတော့မယ်ဟုတ်ပြီเนาะအဲ့တော့စာမေးပွဲအတွက် revision နေပါ time table ထွက်လာပြီအဲ့ဒီအတိုင်းစ조사တက်မယ်ဟုတ်ပြီเนาะအဲ့တော့စာမေးပွဲကဓမ္မမိတ်ဆွေတို့စာချက်ချိန်လေးချမ်းပါ now debate မှာ week 2ပိုင်းစပြီ week 2ပိုင်းစပြီဟုတ်ပြီเนาะ okay နှုတ်ဆက်ပါမယ်ဓမ္မမိတ်ဆွေมิงลาปองเนปี้ส่งจาบาสิโกเสิกเนพยาจั่นมาจั่นมาจาบาสิเตชีจั่นมาสวาภิตรกองเตยาเมียสะเดตวาตุอาทุจินจั่นไหนจาบาสิ